ကြီးကိုလေငယ်များစီးတယ်လို့ရှောက်ပြီးတော့သန္ဓရာကြီးလဲရပါလေအဲ့ဒီတော့တပည့်တော်တို့တရားနှလုံးလဲအဲမသိခဲ့လို့အတိတ်ကာလတုန်းကမသိခဲ့ပါဘူးမသိခဲ့လို့အဲပျော်မြူးပြီးတော့ပျော်မြူးပြီးနေလိုက်ကြတာတဲ့ဘာရင်းနဲ့ပျော်နေကြလဲတရားဓမ္မတွေအခုကိုစိတ်ကိုစိတ်သိပါတယ်ဗျာငါတို့ဘာရီနဲ့ပြောနေလဲတဲ့တရားတောင်းတဲ့ပုဂ္ဂိုလ်ကပျော်မြူးနေပါတယ်လို့အဲ့လိုတောင်းသွားအဲ့ဒီတော့ဒဂရမကြီးပျော်မြူးနေတဲ့စိတ်တွေဟာမြတ်စွာဘုရားကဟောထားပါတယ်ဗျာစိတ်ကလေးကိုဟောထားပါတယ်ဥစဉ်ကစာမတက်လို့စိတ်ပဲဟောအဲ့ဒီတော့ကိုယ်စိတ်ကိုစစ်ကြရင်အမှန်ဆုံးသိပါတယ်ဗျာသူများမပြောရပါဘူးအဲ့ဒီတော့ကိုယ်စိတ်ကလေးကိုစစ်ကြငါတို့အခုတရားတောင်းတဲ့ယောဂီပုဂ္ဂိုလ်ကတပည့်တော်တို့ဖျားမျက်စိလဲလမ်းမှားပြီးတော့အဲကြောက်တဲ့ကြလို့ဘာရင်းနဲ့ပြောမြူနေတယ်လေသံဃာဓမ္မများအခုပြောနေလိုက်ကြမျက်စိအာယုန်နေနဲ့ပြောနားအာယုန်နေနဲ့ပြောတယ်နှာခေါင်းအာယုန်နေနဲ့ပြောတယ်ပါးစပ်အာယုန်နေနဲ့ပြောတယ်ကိုယ်အတွေ့အာယုန်နေနဲ့ပြောတယ်မနောအာယုန်နေနဲ့ပြောဒါရီနဲ့ပြောနေတာပဲဘယ်သွားလို့ဘယ်လာရမှန်းလည်းမသိဘူးအဲ့ဒီတော့ဘယ်သွားလို့ဘယ်လာရမှန်းလည်းမသိဘူးတဲ့အဲ့ဒီတော့ကိုယ်စိတ်ကိုယ်စိတ်ရင်သိပါတယ်ဗျာအတိတ်ကဲအနာဂတ်ကဲပြစ်စုံပိုင်းကာလ၃ပါးသိပါမှာကာလ၃ပါးမှမသိလို့ရှိရင်ကိုယ်စိတ်ကိုယ်စိတ်လိုက်ရင်သိကြတယ်ငါတို့အတိတ်ကာလတုန်းကငါတို့ဘယ်ကလာသလဲပြစ်စုံပိုင်းငါဘာကိုသိသလဲအနာဂတ်ခန္ဓာ၅ပါးယုံနာနှစ်ပါပြတ်တော့မယ်ဆိုရင်ငါဘယ်သွားမလဲအဲ့ဒီလိုချင်းချင်းလိုက်ချင်းချင်းလိုက်ပြီဆိုသိပါလိမ့်မယ်ဗျာအတိတ်ကဘယ်ကလာလို့ဘယ်မှဘယ်သွားလို့ဘယ်လာဘယ်ကလာလို့လည်းမသိပြစ်စုံပံကိုလည်းနာယုတ်ကိုမသိအနာကသေးလို့ရှိရင်လည်းနတ်ပြေးသွားနိုင်တဲ့အသိဝိဇ္ဇာညာမရဓမ္မာသွားနိုင်တဲ့အသိဝိဇ္ဇာညာမရနိဗ္ဗာန်ကိုသွားနိုင်တဲ့အသိဝိဇ္ဇာညာမရမြတ်စွာဘုရားကအဲ့ဒီတလုံးအမြဆုံးဒီလိုဟောတာအဲ့ဒီတော့စိတ်ပဲဟောမယ်တရားဓမ္မများကိုယ်စိတ်သာကိုယ်စိတ်ကြသူများပြောဖို့မလိုဘူးဘာကြောင့်လဲတဲ့ကိုယ်စိတ်ကိုယ်စိတ်ရဲ့များသေချာပေါ်လာတာပဲငါဒီကနေ့ဘာစိတ်တွေလဲအကုသိုလ်စိတ်တွေကုသိုလ်စိတ်တွေအကုသိုလ်စိတ်ကဘာလဲကုသိုလ်စိတ်ကဘာလဲငါတို့အကုသိုလ်စိတ်ကဘလောက်များသလဲကုသိုလ်စိတ်ကဘလောက်များသလဲအကုသိုလ်စိတ်ကုသိုလ်စိတ်ဒီနှစ်စိတ်ပဲရှိလောကီတဲ့လောကုတ်တရားနှစ်ဌာနရှိပညာတဲ့ ਪਰ မတ်တဲ့အဲသမုဒိသစ္စာတဲ့ ਪਰ မတ်သစ္စာတဲ့အဲ့တော့ကိုယ်စိတ်ကိုယ်စိတ်ရအမှန်ဆုံးတရားရမယ်ဘုန်းကြီးဟောတဲ့တရားကိုသိနားနေလို့ကတော့ဒကာမကြီးတို့သိမှာမဟုတ်ဘူးအဲ့တော့စာတစာရီလည်းမဖတ်ကြဘူးလားဖတ်ကြတော့စာရီဖတ်တော့ဘာရီကိုသိကြတယ်စာဖတ်တာပဲရှိသိသလားတဲ့မသိပါဘူးဗျာဘယ်သိမလဲစွာကညစွာဖရာကထားခဲ့တာတော့ပြညတ်တော်ပဲဓမ္မခန္ဓာ8000လောက်ပေစာပေါင်း8000လောက်ထားခဲ့တာညစွာဖရာကစာတတ်အခုဘိဒကသုံးပုံနှုတ်ငုံဆောင်ထားလို့ပြောင်းပြန်လှမ်းအောင်တော့ပညာပဲရှိတယ်စာတတ်တယ်လားမတတ်ပါဘူးဗျာတတ်တယ်ဆိုတာအလကားပြောတာဖရာတစ်ပါးမှတတ်တယ်ဖရာကတော့ဘိဒကသုံးပုံထားခဲ့တယ်ငါလိုလို့ငါလိုတွေးလိမ့်မယ်ငါလိုကျင့်ငါလိုရလိမ့်မယ်ငါလိုကျင့်လို့ရှိရင်သီလလုံးလိမ့်မယ်ငါလိုကျင့်လို့ရှိရင်စိတ်ကလေးတီးလိမ့်မယ်ငါလိုကျင့်လို့ရှိရင်ဖြင့်ပညာဝိဇ္ဇာဉာဏ်ရလိမ့်မယ်သီလလည်းလုံးမယ်သမာဓိလည်းတီးမယ်ပညာလည်းပြည့်စုံလိမ့်မယ်မြတ်စွာဘုရားထားခဲ့ပါတယ်ဗျာအဲ့ဒီတော့ဘိဓကသုံးပုံနှုတ်ငုံဆောင်ထားလို့သီလများလုံးမယ်များထင်လားဘယ်တော့မှမလုံးပါဘူးဗျာသမာနာပြောတာပါဗျာအဲဘာကြောင့်လဲဘိဓကသုံးပုံနှုတ်ငုံဆောင်လို့သီလလုံးနေတဲ့လောကီမဲခင်လောကုတ်တရားမဲခင်မဲခင်ရှင်းပါရဲ့ဦးဇင်စာတတ်လို့ဟောတာပေါ့စာဆိုတာကတော့တရားဓမ္မများပတ်စင်လေးပါတောင်မှဦးဇင်မဖတ်တတ်တော့ဘူးဒီတိုင်းနေရအဲစာဆိုတာတော့သီလဝေးရစာတတ်တယ်လို့တော့မထင်ညာစာဆိုတာကတော့ဒီမှာအခုဟိုမှာဦးဇင်ဘိဓကသုံးပုံလေးတော့ရောက်တာမဖတ်တတ်လို့ဒီလိုထားဘာကြောင့်လဲဖတ်မှဖတ်တတ်ပဲအဲ့ဒီတော့စာဆိုတာကတော့ပြင်ရပဲတရားဓမ္မများအဲ့ဒီတော့မြတ်စွာဘုရားအသိပဲဟောတယ်စာလို့သိမလားအဲခန္ဓာကရှားတဲ့အသိသိမလားစာသိတာကတော့သိညာ
ခန္ဓာကိုရှာလို့သိတာကပညာဟောအလေးတယ်အဲ့ဒီတော့တချို့လည်းမသိဘူးလားသိတာပေါ့ဗျာသိလို့ဗိဓကသုံးပုံနှုတ်ပုံဖောင်ပြီးတော့တချို့လည်းအဲစာအုပ်ကြီးတွေဖတ်ပြီးတော့အသိနဲ့ပဲနေတယ်သိပြီးရောပေါ့ဗျာဒီလိုဆိုတယ်ဘယ်လိုသိကြမလဲညာစွာဘုရားတော့အသိပဲဟောတယ်အဲ့ဒီတော့အမှန်သိမလားအမှားသိမလားအမှန်သိရမှာကယုံနာအမှန်မြင်ရမှာခန္ဓာ၅ပါးအမှန်သိရမှာကဒုက္ခသစ္စာသစ္စာ၄ပါးသိရသစ္စာ၄ပါးမြင်ရခန္ဓာ၅ပါးမြင်ရခန္ဓာ၅ပါးသိရဒါတွေမြင်ဒါတွေသိပါမှအဲ့ဒီတော့ဘိတကသုံးပုံနှုတ်ငုံဆောင်ထားတော့ဘယ်လိုမြင်လို့ဘယ်လိုသိသလဲအဲ့တော့လောကီမဲခင်ရှိတယ်လောကုတ္တရာမဲခင်ရှိတယ်ကိုမဲခင်ရှိရကိုသွားမယ်အဲ့ဒီတော့လောကီမဲခင်ရဲ့လောကုတ္တရာမဲခင်ရဲ့လောကီမဲခင်ဆိုတာကလည်းသမှုတိသစ္စာကမရှိဘူးလားတဲ့ရှိတာပဲမှန်တယ်လောကီမဲခင်นี่ရှိတာပေါ့မြတ်စွာဘုရားကိုတော်မြတ်ကြီးလောကီအလုတ်ကြီးလှုပ်လာတာဗျာလှူလိုက်တာဒီဒါနာမှုတွေပြုလိုက်တာဒီအဲဘယ်သူ့လောက်ပြုတဲ့ပုဂ္ဂိုလ်ဒီဒီပစ္စုပ္ပန်ကာလမှာရှိပါမြတ်စွာဘုရားကိုတော်မြတ်ကြီးဟာလောကီမဲ့ခင်တွေလောကီအလုတ်တွေလှုပ်လာလိုက်တဲ့ဥစ္စာဟာဖြစ်ဒါနာတွေလည်းပြုခဲ့တယ်သူ့လောက်ပြုတဲ့ပုဂ္ဂိုလ်ရှိပါဦးမလားသီလတွေစောင့်တည်တဲ့သူ့တည်းစောင့်တည်တဲ့ပုဂ္ဂိုလ်တွေရှိပါဦးမလားသမထလှုပ်တဲ့လုပ်ငန်းစဉ်တွေသူ့တည်းလှုပ်တဲ့ပုဂ္ဂိုလ်များရှိပါဦးမလားမရှိပါဘူးဗျာဥစဉ်တော့မြင်းကိုမမြင်ဘူးဘုရားလိုလှုပ်လာအဲ့ဒီတော့အဲ့ဒီဘုရားဟာဖြင့်နှုစဉ်အခါတုန်းကဒါနာမှုတွေသီလမှုတွေဘာဝနာမှုတွေသမထမှုတွေလှုပ်လာတဲ့ဥစ္စာကာလုတ်တွေကြီးလှုပ်လာအဲ့ဒီကာလုတ်တွေကြီးလှုပ်တော့အပေများလွတ်သလားမလွတ်ပါဘူးဗျာဘယ်လွတ်မလဲကာလုတ်လှုပ်လို့ညာမပါလို့အဲ့ဒီတော့ကာရဲ့ညာရဲ့ဒီနှလားရှိတယ်လက်ဝဲလန်လက်ရလန်ဒီနှလားရှိတယ်သမှုတိသစ္စာပရမတ်သစ္စာဒီနှစ်ခုရှိပညာပရမတ်တဲ့ဒီနှစ်ခုရှိတယ်ပညာပရမတ်နှစ်ခုစသည်ရသမှုတိသစ္စာပရမတ်သစ္စာနှစ်နယ်တွဲသိရဒါကသမှုတိသစ္စာပဲဒါကပရမတ်သစ္စာပဲဒီလိုနှစ်နယ်တွဲသိမှမြတ်တဲ့တရားရတယ်အနမောသမှုတိသစ္စာတစ်ခုတည်းသိနေလို့ဒီမှာသီလမလုံးပါဘူးဗျာပရမတ်သန်นี่လည်းသီလလုံးလားမလုံးပါဘူးဗျာမြတ်စွာဘုရားကသီလသမာဓိပညာလို့ပြောပါတယ်ဗျာအဲ့ဒီတော့သီလသမာဓိပညာဆိုတာအစီတလုံးအများဆုံးလို့ဟောပါတယ်ဗျာအဲ့ဒီတော့ပုဂ္ဂိုလ်တွေယောဂီပုဂ္ဂိုလ်တွေအဲကိုယ်စိတ်ကိုယ်စင်အတိတ်အနာဂတ်ပြည့်စုံပံကာလ၃ပါးရှိပါတယ်ငါတို့အတိတ်ကာလတုန်းကဘယ်ကလာသလဲပြည့်စုံပံငါဘာကိုသိနေသလဲအနာဂတ်ခန္ဓာ၅ပါးပြတ်တော့မယ်ဆိုတော့ငါဘယ်သွားမလဲလို့အဲ့ဒီလိုသုံးဌာနမနဲ့မိုးလင်းလာတဲ့ကိုကဆင်ញင်သုံးစားလိုက်ပြီဆိုရင်သိပါတယ်ဗျာမသူများမပြောရပါဘူးအဲကိုယ်စိတ်ကိုယ်ကိုစစ်ပါကိုယ်စိတ်ကိုယ်စင်အမှန်ဆုံးတရားရပါလိမ့်မယ်အဲ့ဒီတော့မနဲ့မိုးလင်းရင်အိယာကထားလိုက်ရင်စစ်လိုက်ပါဩငါအတိတ်ကဘယ်ကလာသလိုနေ့ကင်းတစ်ချိန်စစ်လိုက်ပါငါအခုပြစ်စုံပါငါဘာကိုလုံနေသလိုအဲနေ့ကင်းတစ်ချိန်စစ်လိုက်ညအိယာဝင်ကြတော့တခါစစ်လိုက်ပါဘယ်လိုစစ်မလဲငါအခုအိယာပြီသေးရပေပြီသေတဲ့အချိန်ခါငါဘယ်သွားမလဲဒီလိုကိုယ်စိတ်လေးကိုစစ်လိုက်ပါဗျာဒီလိုစစ်လိုက်ရင်ပေါ်လာပါလိမ့်မယ်ဗျာမပေါ်ပဲမရှိပါဘူးဗျာဘာကြောင့်လဲအတိတ်ကဘယ်ကလာသလဲ။အော်ငါအတိတ်ကလာတော့ငါပြတ်စောပြတ်ဟောထားတယ်။အကုသိုလ်ကံကုသိုလ်ကံအကုသိုလ်ကံကုံလာလို့ကုသိုလ်ကံရဲ့လို့မနုဿတ္တဒုံလဘရခဲ့သောတရားလူရဲ့လို့ဖြစ်လာတာငါအပေလေးပါးကတက်လာပါလားလို့ဆိုတာကွအဲ့ဒါအတိတ်ကိုမြင်ပါတယ်ဗျာ။ပြစ်စုံပါငါဘာသိသလဲ။အော်ခန္ဓာငါးပါးယုံနံတရားတို့ဖြစ်တာပြတ်တာတွေသဘာဝသစ္စာတွေကိုငါတို့ဒီလိုမြင်သလားဒီလိုသိသလားအမှန်မြင်လို့အမှန်သိသလားကိုယ်စိတ်ကိုစစ်ပါဗျာသိပါတယ်ဗျာ။ဒီလိုမှမသိလို့ရှိရင်မောဟကြီးဖုံလွှမ်းပြီးတော့လောဘအာယုန်ဤဒေါသအာယုန်ဤမောဟအာယုန်ဤမာမနာအာယုန်ဤများနေလို့ရှိရင်သွားပါလိမ့်မယ်ဗျာအပေကိုအဲ့ဒီတော့အတိတ်ကိုလည်းဆင်ញင်ကြည့်လိုက်ငါတို့ဘယ်ကလာသလဲပြစ်စုံပါငါဘာသိသလဲအနာဂတ်ခန္ဓာ၅ပါးယုံနာနှစ်ပါးပြတ်တော်မယ်ဆိုရင်ဘယ်ကိုသွားမလဲနတ်ပြည်ကိုသွားနိုင်တယ်အတိဝိဇ္ဇာဉာဏ်ရပါလားဓမ္မ20သွားနိုင်တယ်အတိဝိဇ္ဇာဉာဏ်ရပါလားနိဗ္ဗာန်ကိုသွားနိုင်တယ်အတိဝိဇ္ဇာဉာဏ်ရပါလားဆင်ញင်ကြည့်လိုက်သိပါတယ်ဗျာဘယ်သွားလို့ဘယ်လာရမှမသိတဲ့ပုဂ္ဂိုလ်ဘိဒကသုံးပုံနှုတ်ငုံဆောင်တာပြောင်းမြန်လာအပေလေးပါပဲ။ဘာကြောင့်လဲဘယ်သွားလို့ဘယ်လာရမှမသိပဲနဲ့။ဝိဇ္ဇာညာမမရပဲနဲ့။လက်ပြေကိုသွားနိုင်တဲ့သမာဓိရှိပလား။သမာဓိရှိညာသမာဓိကြောင့်ပညာဖြစ်ပါတယ်ဗျာ။လက်ပြေကိုသွားနိုင်တာလည်းသမာဓိပါပဲဗျာ။ဓမ္မ20သွားတာလည်းသမာဓိပါပဲဗျာ။နိဗ္ဗာန်သွားတာလည်းသမာဓိပါပဲဗျာ။သမထဝိပဿနာသမာဓိနဲ့ပညာ။ကာယသတိပ္ပံကာယနုပဿနာတော့ဒီဟာဆိုထားပါတယ်ဗျာမြတ်စွာဘုရားထားခဲ့တယ်ပါတယ်ဗျာအဲ့ဒီတော့တရားဓမ္မများကိုယ်စိတ်ကိုယ်သိရင်သိတယ်ငါတို့နာပြေကိုသွားနိုင်တယ်အသိဝိဇ္ဇာဉာဏ်ရပါလားဆိုတာကိုယ်စိတ်ကိုယ်သိလိုက်နိဗ္ဗာန်သွားတယ်စိတ်ရှိတယ်
မြန်မာနဲ့ဆွဲသွားတဲ့သိရှိတယ်နတ်ပြည်သွားတဲ့သိရှိပါလေဗျာအဲ့ဒီစိတ်ကိုစစ်လိုက်ပြီဆိုလို့ဘယ်သွားလို့ဘယ်လာမှမသိကာမစကားကာမစကားလူဆိုတာကြတော့ကြားကျင်ရကြမှာဘယ်သွားလို့ဘယ်လာမှမသိကိုကိုကိုတော့အထင်ကြီးလိုက်တာပြောနေလိုက်ကြတာအသက်တွေကလည်းအဲ40ကျော်30ကျော်မောမောမောနဲ့တချို့လူသေးလူဖြစ်တယ်လို့ပြောတချို့လူသေးလူဖြစ်တယ်လို့ပြောတယ်အသည့်လေးကနေတော်ရောပေါ်လို့ဒီလိုဆိုအသည့်ကရှိပါသေးတယ်ဗျာတကားတကားမများဘယ်လိုသိကြမလဲမျက်စီကလည်းသီလသမာဓိပညာပြည့်စုံရမယ်နားကလည်းသီလသမာဓိပညာပြည့်စုံရမယ်နှာခေါင်းကလည်းသီလသမာဓိပညာပြည့်စုံရမယ်ပါးစပ်ကလည်းသီလသမာဓိပညာပြည့်စုံရမယ်ကိုယ်အတွေ့ကလည်းသီလသမာဓိပညာပြည့်စုံရမယ်မနှောကလည်းသီလသမာဓိပညာပြည့်စုံရမယ်မြတ်စွာဘုရားသီလသမာဓိပညာလို့ဟောပါတယ်ဗျာအဲ့ဒီတော့ငါတို့မျက်စီကသီလလုံမလားအဲမြတ်စွာဘုရားကသီလဝိသုဒ္ဓိစင်ကြဲမှစိတ်တဝိသုဒ္ဓိစင်ကြဲမယ်စိတ်တဝိသုဒ္ဓိစင်ကြဲမှပညာဝိသုဒ္ဓိဖြစ်မယ်မြတ်စွာဘုရားဟောပါတယ်ဗျာဥစဉ်ဟောတာဟုတ်ပါဘူးအဲ့ဒီတော့ကိုယ်စိတ်ကိုစစ်သိပါတယ်ဗျာမျက်စိကသီလဓမ္မာတိပညာပြည့်စုံမလားနားကသီလဓမ္မာတိပညာပြည့်စုံမလားနှာခေါင်းကသီလဓမ္မာတိပညာပြည့်စုံမလားပါးစပ်ကသီလဓမ္မာတိပညာပြည့်စုံမလားကိုယ်အတွေ့ကသီလဓမ္မာတိပညာပြည့်စုံမလားမနှောကသီလဓမ္မာတိပညာပြည့်စုံမလားကိုယ်စိတ်ကိုစစ်သိပါတယ်ဗျာသူများမပြောအောင်ငါသီလလုံမလားငါအမှန်မြင်မလားအမှန်သိမလားဟောအရိယာများကတော့အမှန်မြင်အမှန်သိပါတယ်ဗျာအန္တပုရုဇေအမြင်အန္တပုရုဇေအသိဘိဒကသုံးပုံနှုံငုံဆောင်ထားတဲ့အဲပညာသိတဲ့အသိအမြင်တွေကဘယ်လိုမြင်လို့ဘယ်လိုသိသလဲလို့တရားဓမ္မများသမှုရိသစ္စာပရမသစ္စာနှစ်နှစ်ခွဲပါမယ်ဗျာအဲ့ဒီတော့ဘိဒကသုံးပုံနှုံငုံဆောင်ထားတဲ့အသိတွေအမြင်တွေကတရားဓမ္မများစာတွေကယုံနာတာသိပါတယ်ဗျာသူတို့မြင်တဲ့အမြင်အသိကဘယ်လိုမြင်လို့ဘယ်လိုသိလိုက်တယ်လဲတဲ့မျက်စိနဲ့မြင်လိုက်ရင်မိမမြင်မိမသိပါတယ်ဗျာယောက်ျားမြင်ယောက်ျားသိပါတယ်ဗျာခွေးမြင်ခွေးသိပါတယ်ဗျာဝဲမြင်ဝဲသိပါတယ်ဗျာကားမြင်ကားသိပါတယ်ဗျာအဲ့ဒီအမြင်အဲ့ဒီအသိကအမှားမြင်ကြီးပါဗျာသီလမလုံးပါဘူးဗျာအဲ့ဒီတော့ကိုယ်စိတ်ကိုယ်ကိုယ်စိတ်ကငါတို့မြင်နေတဲ့အမြင်နေအသိတွေကဘယ်လိုမြင်တယ်လဲမိမများမြင်လို့မိမများသိလိုက်သလားယောက်ျားမြင်လို့ယောက်ျားများသိလိုက်သလားခွေးတွေမြင်လို့ခွေးတွေသိလားရေတွေမြင်လို့ရေတွေသိလားနွားတွေမြင်လို့နွားတွေသိလားကြက်တွေမြင်လို့ကြက်တွေသိလားဝက်မြင်လို့ဝက်သိလားမြေကြီးမြင်လို့မြေကြီးသိသလားတောမြင်လို့တောသိလားရွှေတုံဖျားကြီးမြင်လို့ရွှေတုံဖျားကြီးရဲ့လို့ရွှေတွေဝင်းဝင်းကြီးတွေ့သလားသိသလားအဲ့ဒီအမြင်အဲ့ဒီအသိကတော့မြေကြီးနဲ့လဝါနဲ့ပုံရင်တော့လွဲ့မသာဘီးတကာသုံးပုံနှုံငုံဆောင်တာပြောင်းပြန်လာအောင်တော့အပေပဲဘာကြောင့်လဲအမှားမြင်အမှားသိတဲ့ကိလေသာအမြင်ပညာအမြင်ကြီးပါဗျာအဲ့ဒီတော့ကိုယ်စိတ်ကိုသိရင်တော့သိလိမ့်မယ်ငါတို့အပယ်လေးပါးကလွတ်ပြီလားအပယ်လေးပါးလွတ်နိုင်တာကလူသေးရင်လူဖြစ်တဲ့တစားအဲ့တော့တချို့လူသေးလူဖြစ်တယ်လို့လည်းတချို့ပြောနေပြောတာရှိတယ်အသိလေးနဲ့နေပြီးပါတယ်ဗျာဒီလိုပြောနေပြောတာရှိတယ်အသိနော်အခုအသိဟောတာစိတ်ကိုဟောတာအဲ့ဒီတော့မြေစိတ်ကြားစိတ်နာစိတ်စားစိတ်ခြိစိတ်သိစိတ်စကား6ပေါက်ကအာယုံ6ပါးဟာဖြစ်မြင်တာကိုယ်စိတ်ကလေးကိုယ်စိတ်ငါတို့မိမမြင်လို့မိမသိလားအဲ့ဒါသိသိတဲ့စိတ်ကလေးမိမမြင်ရင်မိမသိလိုက်ပြီဆိုရင်ဒါအသိမှမဟုတ်ပါဘူးဗျာအမှားမြင်ကြီးပါအရိယာတို့မြင်တဲ့အမြင်ကဒီလိုမဟုတ်ပါဘူးဗျာအဲ့ဒီတော့အတ္တပုရုဇဉ်အမြင်ကခန္ဓာ၅ပါးယုံနာ၅ပါးကိုမြင်တာမဟုတ်ပါဘူးဗျာဒုက္ခသစ္စာကိုမမြင်ပါဘူးဗျာဝေဒနာကိုမသိပါဘူးဗျာအဲ့ဒီတော့တရားဓမ္မများမျက်စိကလည်းအမှားမြင်အမှန်သိပါမှနားကလည်းအမှန်ကြားအမှန်သိပါမှနှာခေါင်းကလည်းအမှန်နဲ့အမှန်သိပါမှကိုကိုကိုတော့အထင်ရှိလိုက်ကြတာဘယ်သွားလို့ဘယ်လာရမှမသိ။ဘာကြောင့်လဲတဲ့။စာအုပ်ကြီးတွေဖတ်။စာအုပ်ကြီးတွေဖတ်ပြီးတော့ရုံနာသိတယ်များ။အာတချို့များရုတ်လိုက်တာဝမလေးအဘိဓမ္မာတွေရုတ်လိုက်တယ်။အဲသင်္ချိုတွေရုတ်လိုက်တယ်။ရုတ်ပြီးတော့ရုံနာသိနေတာများ။ရုံနာသိနေတော့အမှန်မြင်လားအမှန်သိသလားမသိပါဘူးဗျာကိလေသာတွေအမြင်ကြီးတွေ။ပညာအမြင်ကြီးတွေ။ဘာကြောင့်လဲတဲ့မြတ်စွာဘုရားကိုရောင်မြတ်ကြီးကအတင်းရှားကြီးဖော်ထားပါတယ်ဗျာဘယ်လိုမျိုးဟောတာလဲယူပက္ခန္ဓာဝေရณะခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာမနောဝိညာဉ်နဲ့ခန္ဓာနံခန္ဓာ၄ပါးယုတ်တရားခန္ဓာ၅ပါးယုံနာ၅ပါးအဲ့ဒီတော့မျက်စီကလည်းအမှန်မြင်အမှန်သိလိုက်ပါမှာမျက်စီကလည်းယူပက္ခန္ဓာရဲ့ဝေရณะခန္ဓာရဲ့သင်ညက်ခန္ဓာရဲ့သင်္ခါရခန္ဓာရဲ့မနောဝိညာဉ်နဲ့ခန္ဓာရဲ့မျက်စီကလည်းသင်ညက်သင်ရခန္ဓာသင်ညာပြေးလိုက်ပြီဆိုရင်သင်္ခါရကပြုပြင်ပေးပါလိမ့်မယ်ဗျာဘယ်လိုပြုပြင်ပေးမလဲတဲ့မသိကြတော့မကြောက်ကြဘူးမျက်စိကနေပြီးတော့ဝေရณะခန္ဓာဝေရณะခန္ဓာမှမသိဘူးဝေရณะဝေရณะမှသိနိဗ္ဗာန်ရပါတယ်အဲ့ဒီတော့သာတဲ့ကဝေရณะသာသိတာတကယ်အစ်စ်ဝေရณะသိတာမဟုတ်ဘူး
တကယ်အစ်စ်ခန္ဓာ၅ပါးမြင်တာမဟုတ်ဘူးတကယ်အစ်စ်ယုံနံသဘာဝသစ္စာကိုသိတာမဟုတ်ဘူးမသိတော့စာတဲကယုံနံကိုသိနေစာတဲကသဘာဝကိုသိသမှုရိသစ္စာလားသိပရမသစ္စာမသိမသိတော့မြင်တဲ့အမြင်လေးယူပဲခန္ဓာယုံယုံချင်းပေါင်းစုံလိုက်တဲ့ဥစ္စာဝေဒနာခံစားလိုက်တာနာကမသိလိုက်မသိလိုက်တော့သင်ရခန္ဓာသင်ညာပေးလိုက်ဘယ်လိုပေးလိုက်မျက်စိနဲ့အသင်းနဲ့ပေါင်းစုံလိုက်မိမရဲလို့သင်ညာပေးသင်ရခန္ဓာကသင်ညာပေးလိုက်တာပေါ့မိမရဲလို့သင်ရခန္ဓာကသင်ညာပေးလိုက်တော့မိမကိုတဏှာဖြစ်ပြီးတော့ဥပါဒါဆွဲလန်းသွားတာပေါ့ຢာကစိတ်ကြီးဖြစ်တာပေါ့အဲ့ဒီတော့သင်္ခါရကပြုတ်ပြင်ပေးလိုက်တာမိမရဲလို့သင်ညာပေးတာကိုယ်စိတ်ကိုစစ်ပါဗျာကိုယ်စိတ်ကိုစစ်ရင်သိပါလိမ့်ငါမျက်စိကမြင်လိုက်တဲ့အမြင်တွေကဘယ်လိုလဲသင်ညာပေးပြီလားသင်ရခန္ဓာကသင်ညာပေးလိုက်သလားမိမရဲလို့သင်ညာပေးသလားယောက်ျားရဲလို့သင်ညာပေးသလားတက္ကာတွေကလည်းမျက်စိနဲ့မြင်လိုက်တက္ကာဓမ္မရဲလို့သင်ညာပေးလိုက်သလားဓမ္မတွေကလည်းမျက်စိနဲ့မြင်လိုက်တက္ကာဓဃာရေတယ်လို့သင်ညာပေးလိုက်သလားအဲ့ဒီလို့သင်ညာပေးလိုက်ရင်သင်္ခါရကပြုပြင်ပေးပါလိမ့်မယ်ဗျာဘယ်လိုပြုပြင်ပေးမလဲမိမရဲလို့သင်ညာပေးလိုက်ရင်သင်ရခန္ဓာကသင်ညာပေးလိုက်ပါပြီဗျာသင်ရခန္ဓာကသင်ညာပေးလိုက်တော့သင်္ခါရခန္ဓာကပြုပြင်ပေးလိုက်ပြီဘယ်လိုပြုပြင်ပေးလိုက်တဲ့မချောတာရဲ့မလှတာရချောတာရလှတာဒါရှိလာပါလေအဲ့ဒါသင်္ခါရကပြုပြင်ပြီးတာမနောဝိညာဏလေးကတော့ရုပ်ရုပ်ချင်းပေါင်းစုံလိုက်တဲ့အခါသိပြီးပြက်သွားပါလေဗျာအဲ့ဒီဝေဒနာခံစားပြီးပြက်တဲ့သဘောတရားကိုမသိပါဘူးဗျာအဲ့သင်ရခန္ဓာကသင်ညာပြီးတော့သင်္ခါရကပြုပြင်အဲ့အဝိဇ္ဇာတိဟူသောမျက်စိကမိမရဲလို့သင်ညာပြီးလိုက်လို့ရှိရင်သင်္ခါရကနေပြီးချောတာရလှတာရဝတာရဖြူတာရအမလီကိလေသာတွေကိုတတုံးကြီးဘိတကလုံးလုံးနှုံးလုံးဆောင်တာကိုမျက်စိကအပယ်သွားမယ်အဲ့ဒီတော့ကိုယ်စိတ်ကိုယ်ကိုယ်စိတ်မိမိမောမောနဲ့နေတာအသိညတ်စွာဗျာအသိဟောတယ်အဲ့ဒီတော့နားနဲ့အသာနဲ့ထိမှန်လိုက်တဲ့အချိန်ခါမှာလေဘယ်လိုကြားလို့ဘယ်လိုသိလိုက်တယ်မိမသာကြားသလားယောက်ျားကြောင့်ကြားသလားသိလိုက်သလားခွေးသံကိုကြားလို့ခွေးသံကိုသိလိုက်သလားနွားသံကြားလို့နွားသံသိလိုက်သလားကားသံကြားလို့ကားသံသိလိုက်သလားဒီအသိဒီအမြင်တွေကတော့အပယ်မလွတ်ပါဘူးဗျာကျင်းသေးပါဗျာဒါကြောင့်ညတ်စွာဗျာကိုတော်များကြီးအထင်ရှားဟောထားပါလေဗျာဘယ်လိုဟောထားလဲလူသသိသိတယ်လို့နတ်ပြည်တယောက်မရောက်ပါဘူးတဲ့ဗျာအဲ့ဒီတော့ကိုယ်စိတ်သာကိုယ်စိတ်ကြတော့ငါတို့မြင်တဲ့အမြင်တွေကြားတဲ့အကြတွေအဲနာတဲ့အနာတွေစားတဲ့အရာပါတွေထိတဲ့အတွေ့တွေသိလိုက်တဲ့ဓမ္မတွေတကား၆ပောက်ကအာယုံ၆ပါမြင်စိတ်ကြားစိတ်နာစိတ်စားစိတ်ထိစိတ်သိစိတ်စိတ်ပဲဟောပါမယ်ဗျာဥပဇင်းကဟိုတဲ့စားလို့တော့မဟောတော့အဲ့ဒီတော့တကားဓမ္မများကိုယ်စိတ်ကိုယ်စိတ်အမှန်ဆုံးတရားသိပါလိမ့်မယ်ငါတို့မြင်တဲ့အမြင်တွေသိတဲ့အသိတွေငါတို့ကြားတဲ့အကြာတွေသိတဲ့အသိတွေဘယ်လိုမြင်လို့ဘယ်လိုသိသလဲပညာမြင်သလားပရမတ်ကိုမြင်သလားအမှန်သိလိုက်သလားအမှားသိလိုက်သလားအဲကိုယ်စိတ်ကိုယ်စိတ်အမှန်မြင်အမှန်သိတဲ့ပုံကောမှအပယ်လွတ်တယ်လူသိရင်လူဖြစ်တယ်အမှားများမြင်လိုက်ပြီအမှားမှသိလိုက်ပြီဆိုလို့ချင်းသွားနေမယ်အပယ်လေးပါလူသိလို့လူမဖြစ်ပါဘူးဗျာဘာကြောင့်လဲတဲ့အမှားမြင်နေပါဗျာဘာကြောင့်မြင်တယ်လဲတဲ့ကိလေသာအမြင်ဆိုတာကဘယ်လိုအမြင်လဲတဲ့မိမမြင်မိမသိလိုက်တာအဲ့ဒါကိလေသာဝေဒနာခံစားလိုက်တာနားနဲ့အသံနဲ့ကြားလိုက်လောင်စပီတာသံလေးလေဒီဝသံလေးစာရသောအသံလေးနားထောင်နေတာအဲ့ဒီတော့ကိလေသာအာယုံခံစားတာကိုမသိဘူးမသိတော့ဒါလေးစာရနေတာပဲအခုတော့ဒကာဒကမများသမထဝိပဿနာတရားကျင့်ကြံအားထုတ်တဲ့ယောဂီပုဂ္ဂိုလ်တွေကတော့အဲတည်င်းကမဲ့တည်င်းကဖို့ယုံနန်းတို့ချုပ်ထားသည့်အဲသောလူသုလာသောတာပန်ဤမစ္စိမသောတာပန်ဤဖြစ်တဲ့ပုဂ္ဂိုလ်ပြောမပြောပါဘူးသူတို့ကတော့ခရီးယူထားအဲ့ဒီပုဂ္ဂိုလ်တွေအပယ်လွတ်ပါတယ်ကျင်းသေးတယ်ဟောနောက်ကျမှရှင်းအဲတရားဓမ္မများတချို့အသိနေဖို့ဒီလိုပြောတယ်စာလေးတွေကြည့်ပြီးတော့စာတတ်တယ်ကိုကိုကိုထင်ကြီးစာတတ်တာဖရာတော်မှာတတ်ဖရာတော်ကနိဗ္ဗာန်ကူသွားပြီစာတတ်လို့ဘာကြောင့်လဲအခုစာတတဲ့ပုံကိုနိဗ္ဗာန်ငါကူးမယ်လို့ပြောနိုင်ပါအဲနိဗ္ဗာန်ကူးတာဘယ်လိုလဲဖရားမကူးသွားတယ်အဲ့ဒီတော့စာတတဲ့ပုံကိုတဲ့စာလေးဖတ်ပြီးတော့အသိရှင်တော်ဘောလို့ဒီလိုသင်းညိုသိတဲ့ပုံကိုရအဘိဓမ္မာသိတဲ့ပုံကိုရအဲသုတ်တံဝိနည်းသိတဲ့ပုံကိုရအဲ့ဒီတော့သုတ်တံသိတဲ့ပုံကလည်းသူသုတ်တံမသိဘူးသင်းညိုသိတဲ့ပုံကလည်းသင်းညိုပဲသိတယ်အဘိဓမ္မာသိတဲ့ပုံကလည်းအဘိဓမ္မာပဲသိတယ်အဲ့ဒီသုံးဦးဟာချင်းအဲသိနေတာပဲအဲ့ဒီသုံးဦးများပြတယောက်နဲ့တယောက်ကိုမဟုတ်ဘူးလားတဲ့ဟုတ်တာပဲသူတို့ဖရာအစာတွေကိုသိနေတာဖရာအမှန်ပေါ့ပရိယပရိပပရိဝေဒသာသနာသုံးခါရှိတာပရိယကအခြေခံပရိယကနေပြီးတော့ပရိပကူရမယ်ပရိပကနေပြီးပရိဝေဒဆက်ရအောင်ကုလုပ်ရမယ်အဲ့ဒီတော့မြတ်စွာဘုရားကုတော်များကြီးကဓမ္မခန္ဓာ၈000၄000ပိဿာပေါင်း၈000၄000ရေးထားခဲ့တယ်ငါလူလုံးကြဟိခေါ်တာ
အဲယုပ္ပခန္ဓာဝရဏခန္ဓာသင်္ကေခန္ဓာသင်္ခါရခန္ဓာမနောဝိညာဉ်နဲ့ခန္ဓာနံခန္ဓာ၄ပါးယုတ်တရားခန္ဓာ၅ပါးယုံနာနှစ်ပါးသစ္စာ၄ပါးမဲ့ကင်၈ပါးဒါတွေရှိတယ်အဲ့ဒီတော့သီလမဲ့ကင်နေသမာဓိမဲ့ကင်နေပညာမဲ့ကင်နေမဲ့ကင်၈ပါးမျက်မှောက်ပြုနိုင်အောင်ဒီလိုမြင်လို့ဒီလိုသိလိမ့်မယ်လို့မြတ်စွာဘုရားကစာရီထားပြခဲ့တယ်စာရီတော့ပတ်ပြီးတော့မလုပ်ဘူးဒီတိုင်းပဲသိရဘုရားအသိတွေနဲ့နေအဲ့ဒီဘုရားအသိတွေနဲ့သိပြီးရောဟောလို့နေတဲ့သေကန်ကြီးဆက်ဆက်ကြတော့အော်ဟဲ့သေးရအော်ဟဲ့သေးတယ်ဆိုတော့တရားဓမ္မများကိုယ်စိတ်ကိုယ်စက်ငါတို့ဒိဋ္ဌိပြုတ်ပလားဒိဋ္ဌိပြုတ်မှအပယ်လွတ်မယ်ဒိဋ္ဌိမပြုတ်ရင်ဘယ်တော့မှအပယ်မလွတ်ဘူးဘုန်းကြီးဖြစ်ပါသေးဗျာမြတ်စွာဘုရားဟောထားပါတယ်ဗျာလူသေးလို့လူမဖြစ်ပါဘူးဗျာဖွားသီလာတွေသေးလို့နတ်ပြည်မသွားပါဘူးဗျာဘုန်းကြီးတွေသေးလို့လည်းမြမသွားလားမသွားပါဘူးဗျာဘယ်သွားမလဲယုံနာမသိလို့စာတာသင်နေတာစာသင်ပြီးတော့ပရိယတ်ကလေးနဲ့နေတယ်ပြညာကြီးအဲ့ဒီပညာနဲ့တင်းတိမ်ပြီးတော့နေတယ်ပရိယတ်ကနေပြီးပရိပတ်ကိုမကူပရိပတ်ကနေပြီးတော့ပရိဝေဒဆိုင်အောင်မလုပ်ဘူးမလုပ်ဘူးသက်ဆောင်သက်သာလေးနဲ့ပညာသိလေးနဲ့နေပြီးတော့အစင်မပညာသိကြီးနဲ့နေပြီးဒီလိုနေတာပဲမြင်လိုက်တဲ့စိတ်တွေကြားလိုက်တဲ့စိတ်တွေကတော့မလေမိမ့်မမြင်မိမ့်မသိလိုက်တာပဲကိလေသာအမြင်ကိလေသာသိလောင်စပိဒံလောင်ကြားလို့မိမ့်မသိကြားလို့မိမ့်မသိလိုက်ခွေးသံကြားလို့ခွေးသံသိလိုက်ဝက်သံကြားလို့ဝက်သံသိလိုက်နွားသံကြားလို့နွားသံသိလိုက်ပုတ်စောနားလို့ပုတ်စောနားသာသိလိုက်မွေးရာနန်းလို့မွေးတယ်လို့ပြေးလိုက်ဒီအသိဒီအမြင်တွေကပြည့်ညတ်ပါဗျာကိလေသာအမြင်တွေပါဗျာသီလမလုံးပါဘူးဗျာသီလလုံးမို့အရင်ကြည့်ပါတယ်တက္ကရာမများအဲ့ဒီတော့ကိုယ်စိတ်ကိုကိုယ်ဆွေးရင်ဗျာသိပါတယ်ဘလူပြောဘလူပြောပြောအဲကိုယ်စိတ်ကိုဆွေးရင်သိတယ်ဘာကြောင့်လဲငါသီလလုံးမလားသီလဆိုတာမျက်စိကသီလသမာဓိပညာပြည့်စုံပါမယ်အဲမဟာသောတာပန်ကြီးများသရဂံအနာဂံကြီးများအဲသီလသမာဓိပညာပြည့်စုံတဲ့ပုဂ္ဂိုလ်ကြပြီဆိုမျက်စီကလည်းသီလသမာဓိပညာနားကလည်းသီလသမာဓိပညာနှာခေါင်းကလည်းသီလသမာဓိပညာပါးစပ်ကလည်းသီလသမာဓိပညာကိုယ်အတွေ့ကလည်းသီလသမာဓိပညာမနှောကလည်းသီလသမာဓိပညာအဲမျက်စီသီလသမာဓိပညာပြည့်စုံသီလသမာဓိပညာပြည့်စုံတာကဘယ်လိုပုဂ္ဂိုလ်မျိုးလဲမဟာသောတာပန်ကြီးများမှာသီလသမာဓိပညာပြည့်စုံဘာကြောင့်လဲတဲ့သီလလည်းလုံပါပြီဗျာ။ဘာကြောင့်လုံတယ်လဲလို့တရားဓမ္မကြီးကတရားဓမ္မများမေးเสียရှိ။အထူးထိတ်မထားရဘူးလုံပြီးသားဖြစ်။လုံပြီးသားဖြစ်နေတယ်။မျက်စီကလည်းလုံပြီးသားနားကလည်းလုံပြီးသားမြတ်စွာဘုရားဝိနည်းသိက္ခာပုဒ်။229သွယ်ပုဒ်29သွယ်သောသိက္ခာပုဒ်ဟာတဲ့မျက်စီကလည်းလုံပါတယ်ဗျာ။နားကလည်းလုံပါတယ်ဗျာ။နှာခေါင်းကလည်းလုံပါတယ်ဗျာ။အဲ့ဒီတော့တရားဓမ္မများမျက်စီက229သွယ်သောသိက္ခာပုဒ်မြတ်စွာဘုရားသိက္ခာပုဒ်ဟာပြည့်ညတ်တော်ထားတဲ့အတိုင်းအဖြစ်အရိယသူတော်ကောင်းမဟာသောတာပန်ကြီးမှလုံပါတယ်ဗျာအဲအဲ့တော့လုံတဲ့နည်းလေးကိုဘယ်လိုသိကြမလဲအမှန်မြင်လို့အမှန်သိထားပါပြီဗျာအမှန်မြင်အမှန်သိရမှာကဘယ်လိုလဲသမထဝိပဿနာတရားကိုပြည့်ညာအထုတ်တဲ့ယောဂီပုဂ္ဂိုလ်များမှဒါလင်သဘောပေါက်တာဘာကြောင့်သဘောပေါက်တာလဲကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်တာသတိပဋ္ဌာန်ဓမ္မာသတိပဋ္ဌာန်သတိပဋ္ဌာန်တရား၄ပါးနဲ့လိုက်တာသတိပဋ္ဌာန်၄ပါးတရားနဲ့လိုက်ထားလိုက်တော့ဩကနဦးပါကာယသတိပဋ္ဌာန်ကာယ ानु ပါဒနာဝေဒနာသတိပဋ္ဌာန်ဝေဒနာ ानु ပါဒနာစိတ်တာသတိပဋ္ဌာန်စိတ်တာ ानु ပါဒနာဓမ္မာသတိပဋ္ဌာန်ဓမ္မာ ानु ပါဒနာသတိပဋ္ဌာန်တရား၄ပါးနဲ့လိုက်တာဘာကြောင့်လဲအာနာပါနကမ္မထံကိုသတိကပ်ပြီးတော့လိုက်တော့နာဟာကာယသတိပဋ္ဌာန်နေပြီးဝေဒနာသတိပဋ္ဌာန်ပြောင်းသွားသူသဘောနဲ့သူပြောင်းတာပါဗျာသူသဘောနဲ့သူပြောင်းသွားတော့ကာယသတိပဋ္ဌာန်ကနေဝေဒနာသတိပဋ္ဌာန်ဝေဒနာတွေကုံဆုံးအောင်တိုက်ထားလိုက်တော့စိတ်တသတိပဋ္ဌာန်ရောက်စိတ်တသတိပဋ္ဌာန်ဆိုတာဒုက္ခကုံဆုံးတဲ့နေရာလေးသိရတာအရိယာများသိတယ်အသိနော်အန္တပုရုဇဉ်နေမသိပါဘူးဗျာအဲ့ဒီလိုကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်တသတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်မြတ်စွာဘုရားထားခဲ့တဲ့သတိပဋ္ဌာန်တရား၄ပါးနဲ့လိုက်တာအမှန်တွေ့တာပဲတခါတည်းစာရဲကတွေ့တာမဟုတ်ဘူးခန္ဓာကတွေ့တာစာရဲကအတွေ့တော့မသိဘူးခန္ဓာကရှာလိုက်တဲ့တရားတွေကတော့ကာယသတိပဋ္ဌာန်ဆိုတာနှာသီးပြတိုးထွက်တိုးဝင်လာတဲ့လေးလေးကိုသိနေတာကာယသတိပဋ္ဌာန်တော်တော်ကြာကြာတော့သမာဓိဖြစ်လာလို့သမာဓိကောင်းလာအောက်ကအမှန်နဲ့ကိုယ်နဲ့တွေ့လိုက်တဲ့အခါဖသဝေဒနာဖြစ်ဝေဒနာဖြစ်လာတော့နှာသီးပြကပ်နေတဲ့နန္တရားမနေနိုင်တော့ဝေဒနာသွားသိတယ်ဝေဒနာသွားတည်လိုက်တော့ဝေဒနာသတိပဋ္ဌာန်ပါဗျာဝေဒနာသိပြီးတော့သူသဘောတိုင်းသိတော့သူသဘောတိုင်းလိုက်သွားတယ်သိသမားဝေဒနာလည်းချုပ်လည်းသွားရောဝေဒနာလည်းကုံသွားရောစိတ်တသတိပဋ္ဌာန်ရောက်ပါတယ်ဗျာ
စိတ်ဓာတ်သတိပဋ္ဌာန်ရောက်တဲ့အချိန်ကဘာနဲ့တူတယ်တဲ့ဒုက္ခဝေဒနာကုံဆုံးသွားဒုက္ခဝေဒနာကုံဆုံးသွားတဲ့ပုဂ္ဂိုလ်ကဘာနဲ့တူလဲတဲ့ကျွဲချီရွက်နွားချီရွက်အထဲမှာဖာလိများရေကြည်ကြီးရေအိုင်ခွက်ကလေးများဝှက်နေပြီးတကယ်ဆိုစိတ်ကလေးကတည်ငြိမ်ပြီးတော့ဒုက္ခကုံဆုံးသွားတော့စိတ်ကလေးကတည်ငြိမ်မဖောက်မပြန်တော့ဘူးရက်သွားတယ်ချမ်းသာပြီးတော့မတုံမလုတ်ဖဲနဲ့ဖာငယ်လေးဟာဖြင့်နွားချီရခွက်ထဲနွားချီရကျွဲချီရခွက်ထဲမှာရေကြည်ကြီးရေအိုင်ခွက်ကလေးတည်းများဖားတငယ်လေးဝင့်နေတာလို့မလှုပ်မချစ်ပဲနဲ့စိတ်ကလေးကငြိမ်ပြီးတော့ဒုက္ခဝေဒနာလည်းမရှိဘူးဒုက္ခဝေဒနာလည်းမရှိဘူးဒုက္ခခံစားနေတဲ့ဗာချမ်းသာတဲ့ဟာလေးကိုသိပြီးခံစားနေအဲ့ဒါဒုက္ခဝေဒနာခေါ်ကာယသတိပဋ္ဌာန်ကဝေဒနာသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်ကစိတ်ဓာတ်သတိပဋ္ဌာန်စိတ်ကလေးတည်ငြိမ်ပြီးချမ်းသာအဲ့ဒါစိတ်ဓာတ်သတိပဋ္ဌာန်ရောက်အဲ့ဒီလိုများစိတ်တသတိပ္ပံတစ်ချိန်တစ်ခါရောက်မှုတဲ့ပုံကိုအပယ်လွတ်ပါလေဗျာအဲ့ဒီစိတ်တသတိပ္ပံကနေပြီးတော့တရိယလာတဲ့အချိန်ခါကျတော့ဩယုံနာနှစ်ပါးအဖြစ်သူသဘောနဲ့သူဖြစ်ပြီးသူသဘောနဲ့သူပြတ်သွားပါလားယုံကလည်းသူသဘောပါလားနာကလည်းသူသဘောပါလားနာကလည်းဖောက်ပြန်တဲ့သဘောပါလားဒုက္ခဝေဒနာဒုက္ခဝေဒနာခံစားတဲ့နာမလားယုံကလည်းဖောက်ပြန်နေတဲ့သဘာဝပါလားနာကလည်းသူသဘောယုံကလည်းသူသဘောပါလားနာအနာတာယုတ်အနာတာပါလားဆိုတော့ဓမ္မသတိပဋ္ဌာန်ပါဗျာအဲ့ဒါဘလူလို့စာတဲ့ကသတိပဋ္ဌာန်မျိုးမဟုတ်ပါဘူးခန္ဓာမှာရှာလို့သတိပဋ္ဌာန်ရအဲ့ဒီတော့ဒီသတိပဋ္ဌာန်တရား၄ပါးနဲ့လတ်လိုက်တော့အရိယာများမြင်တဲ့အမြင်နော်အဲ့တော့အရိယာများမြင်တာကခန္ဓာကိုရှာလို့မြင်တဲ့အမြင်သိသိချာချာရှုလိုက်တော့သမာဓိနဲ့ပညာနဲ့ချိန်လိုက်တဲ့အချိန်ခါကျတော့နာမ်သဘောတွေယုတ်သဘောတွေအပိုင်းအပြတ်သိလာပါတယ်ဗျာဘယ်လိုသိလဲခန္ဓာရှာလို့သိခန္ဓာရှာလိုက်တော့ဓာတ်တော်ဓာတ်ဆောင်နေတဲ့လက္ခဏာတွေတွေ့ပါတယ်ဗျာ။နာမ်ကလည်းဒုက္ခဝေဒနာဒုက္ခဝေဒနာနှစ်ပါးခံစားတဲ့နာမ်ကိုလည်းသိပါတယ်ဗျာ။ဘာကြောင့်သိလဲ။ခန္ဓာရှာလို့ပါဗျာ။စာအုပ်ကြီးရှာတာဟုတ်ပါဘူးဗျာ။ခန္ဓာရှာတော့တကယ်သိပါတယ်ဗျာ။စာအုပ်ကြီးရှာတော့အမှားသိပါဗျာ။ဘာကြောင့်လဲတဲ့။အမှားသိရလို့ပြောလိုက်တဲ့ဥစ္စာဘာလဲ။ပညာသိပါဗျာ။ပညာသိဟာဘာလဲတဲ့။မြတ်စွာဘုရားပညာကြီးဟောထားပါတယ်ဗျာ။အဲ့ဒီတော့ခန္ဓာရှာလိုက်တာသဘာဝသစ္စာကိုအမှန်မြင်အမှန်သိပါလိမ့်ဘာကြောင့်လဲဓာတ်တော်တွေကိုသိနေပါလိမ့်မယ်အတိတ်ကာလတုန်းကအယူမှားအမှန်မှားအစွဲမှားတွေပျောက်ပါလိမ့်ဘာကြောင့်လဲဓာတ်တော်တွေဓာတ်ဆောင်တဲ့လက္ခဏာတွေမြင်တာကိုဘယ်လိုမြင်လဲပထဝီသဘောတရားအာဘောဤသဘောတရားတေဇောဤသဘောတရားဝါယောဤသဘောတရားနန္ဒဤသဘောတရားအဲ့တော့ဓာတ်တော်ဓာတ်ဆောင်နေတဲ့လက္ခဏာတွေကိုသိပါလိမ့်သမာဓိနဲ့ပညာနဲ့ချိန်လိုက်တဲ့အချိန်ကနာမ်ဖြစ်ဖြစ်တဲ့သဘောတရားရုပ်ဖြစ်ဖြစ်တဲ့သဘောတရားအတုပါဤမြင်နေတဲ့သဘောတရားဒါတွေကိုအပိုက်အပြာနာမ်ရုပ်ကွဲသွားပါလေဗျာဘယ်လိုကွဲသွားလဲလဲသမာဓိနဲ့ပညာနဲ့ပေါင်းချိန်လိုက်တဲ့အချိန်ခါမှာနာမ်ကလည်းဒုက္ခဝေဒနာဒုက္ခဝေဒနာနှစ်ပါးခံစားတဲ့နာမ်သဘောပေါက်လာပါလေဗျာရုပ်ကလည်းဓာတ်ကြီးလေးပါဤပရမတ္ထသဘာဝရုပ်တွေဖောက်ပြန်ပြီးတော့တစ်ခုပြီးတစ်ခုဖောက်ပြန်နေတဲ့သဘောတရားတွေလည်းသိလာပါလေဗျာဘယ်လိုသိလဲပထဝီသဘောတရားပထဝီသဘောတရားကတင်းတဲ့သဘောကတင်းတဲ့သဘောတရားကလည်းတင်းတဲ့သဘောသူဖောက်ပြန်ပါလားတောက်နာကလည်းတောက်တဲ့သဘောသူဖောက်ပြန်ပါလားထုံနာကလည်းထုံတဲ့သဘောသူဖောက်ပြန်ပါလားရှင်နာကလည်းရှင်တဲ့သဘောသူဖောက်ပြန်ပါလားအောက်နာကလည်းအောက်တဲ့သဘောသူဖောက်ပြန်ပါလားကြိုက်ထားကလည်းကြိုက်တဲ့သဘောသူဖောက်ပြန်ပါလားကြက်ထားကလည်းကြက်တဲ့သဘောသူဖောက်ပြန်ပါလားယိုစီးတာကလည်းယိုစီးတဲ့သဘောသူဖောက်ပြန်ပါလားပူတာကလည်းပူတဲ့သဘောသူဖောက်ပြန်ပါလားအေးတာကလည်းအေးတဲ့သဘောသူဖောက်ပြန်ပါလားလှုပ်တာကလည်းလှုပ်တဲ့သဘောသူဖောက်ပြန်ပါလားတွန်းတာကလည်းတွန်းတဲ့သဘောသူဖောက်ပြန်ပါလားယွေ့တာကလည်းယွေ့တဲ့သဘောသူဖောက်ပြန်ပါလားခန္ဓာရှာလိုက်တော့သဘာဝလက္ခဏာကြီးမြင်လာပါလေဗျာအဲသဘာဝလက္ခဏာမြင်တော့ဩနာကလည်းဓာတ်ကြီးလေးပါဖောက်ပြန်တာကိုသွားတည်လိုက်တာကဒုက္ခဝေဒနာပါလားဒုက္ခဝေဒနာမခံစားရင်တော့ဒုက္ခပြန်ခံစားလိုက်ပါလားနာသီးပြပြေးသိလိုက်ပါလားဩနာငါလဲငါထားတဲ့နေရာမနေပါလားဆိုတဲ့ဥစ္စာကိုသဘောပေါက်လာပါတယ်ဗျာအဲ့ဒါခန္ဓာရှာလို့သဘောပေါက်တာစောက်ထဲကတော့ပေါက်ပါဘူးဗျာဘယ်ပေါက်မလဲစောက်ထဲကသိညာကိုအဲ့တော့ခန္ဓာကိုရှာလိုက်တဲ့အချိန်ခါကျတော့နာဟာဒုက္ခဝေဒနာဒုက္ခဝေဒနာတပခံစားတဲ့နာပါလားလို့အဲ့ဒီလိုသဘောပေါက်လာပါတယ်ဗျာအဲ့ဒီလိုသဘောပေါက်လာတော့ဒီခန္ဓာဒုက္ခဝေဒနာဒုက္ခဝေဒနာနှစ်ပါးခံစားတဲ့နာရုပ်တွေကလည်းသူသဘောနဲ့သူဖောက်ပြန်တယ်။အော်နာယုတ်နှစ်ပါးပေါက်ဆုံးလိုက်တဲ့အချိန်ကဝေရณะခန္ဓာပါလားဆိုခန္ဓာမြင်လာပါပြီဗျာ။ဝေရณะခန္ဓာပါလား။ဝေရณะခန္ဓာပြက်လာ။အော်ယူပက်ခန္ဓာဆိုတာငါအခုမြင်နေတဲ့ယုတ်တရားကြီးပါလား။ဒီယူပက်ခန္ဓာအသိဉာဏ်ကြီးပေါ်မှာဥစီနေတာကဝေရณะခန္ဓာပါလား။
ဝေရณะခန္ဓာဖြစ်လာတော့သင်္ညခန္ဓာကသင်္ညာပိနေပါလားတင်းနေတောင်းနေထုံနေကျင်းနေကြိုက်တယ်အောက်နေလို့သင်္ညာပိနေပါလားသိတာကတော့ဘာရှိနာယုတ်နှစ်ပါးဖြစ်လာပြီဆိုဝေရณะခန္ဓာသာရှိတယ်ဆိုတော့သိပြီသင်္ညာလိမ်မသိပြီအဲပညာမြင်ပညာသိလာပြီနာရာကြီးဒီလိုကတော့အပေမလို့သွားမှာပဲအဲ့ဒီတော့ပညာလွတ်ဖို့အရေးကြီးတယ်သမှုတရားတဏပယ်တယ်ဆိုတော့ဘာလဲတဲ့ပညာပယ်တာအဲ့ဒီတော့အတိတ်ကာလတုန်းကဆွဲတဲ့ငါဆွဲတွေဟာနာနဲ့ယုံနဲ့ဆွဲနေတယ်ဘုရားဆွဲတဲ့ငါကိုကြီးကတင်းနေငါကိုကြီးကတောင်းနေငါကိုကြီးကအောင်းနေငါကိုကြီးကပူတယ်တော့ဒါတွေဆွဲနေပါတယ်ဗျာဒီအဆွဲတွေကလွတ်မြန်များထင်သလားဘယ်တော့မှမလွတ်ဘူးအပယ်ကိုသွားမှာပဲအပယ်လေးပါခွေးတို့ကျက်တို့ဝဲတို့တလိ္ဆန်တို့ရေတဲ့ငါးတွေငရဲတွေခံရမယ်တချို့ပြောနေပြောတာရှိပါတယ်ဗျာငရဲရှိလို့လားပုံသုံးပါကိုနတ်ပြည်ရှိရလားမြမ20ရှိရလားဒီလိုပြောတဲ့ပုံကိုရှိပါသေးဗျာအဲ့ဒီလိုယူတဲ့ပုံကိုကဒီမဲ့လေကဘာကြီးပြတ်တာတောင်မှမလွတ်သေးဘူးမှာအမှတ်တော့ဘာကြောင့်လဲတဲ့ဒီစัจ java ဝလာကဟိုစัจ java ဝလာဂျာနေသွားခံရမယ်ဘာကြောင့်မလို့စွဲလိုက်တဲ့ဒိဋ္ဌိကြီးအယိုးဆိုင်ကြီးပါဗျာအဲလူကာလသုံးပါးကိုသူမသိဘူးစွဲလိုက်တဲ့အစွဲကြီးသူဘာမသိဘူးတဲ့သူ့မှာဘာမှမသိဘူးသမာဓိမှာတပဲဘုံမှမရှိပဲဘာသိမလဲအမှန်မမြင်အမှန်မသိဘူးမျက်စိကဇုံလုံးခန်းနေတဲ့ပုံကိုယ်ကြီးပြောတာပါဗျာအဲ့ဒီတော့အသိကိုဟောပါလေညံ့ညတ်တော်ဗျာကုဏ္ဏမြတ်ကြီးကအဲ့ဒီတော့ဒကာဒကာမများအာရိယတို့မြင်တဲ့အမြင်ကဘယ်လိုမြင်နေလဲယုံနာကိုကွဲတယ်သတ္တစီဖြစ်နေပါတယ်ဗျာဘယ်လိုပြက်သတ္တစီဖြစ်နေသလဲခန္ဓာမှာရှုလိုက်တော့သမာဓိနဲ့ပညာနဲ့ဘောင်းချိန်ကိုက်အောင်ရှုရတယ်ညံ့တော်ဗျာဟောထားပါတယ်အဲ့ဒီတော့ဘယ်လိုဟောထားလဲတဲ့ပညာသမာဓိနှစ်ပါးမြတ်ချိန်တွင်အိန္ဒြေငါဤအလေးကိုတင်ဝရိယာဆိုတဲ့ပေါင်းကိုက်လင်းနဲ့ဥပဆိုတာလဲမြေဝဲမှုတင်ဘင်းဆိုတာလဲမြေဝဲမှုတင်နဲ့သမာဓိနဲ့ပညာနဲ့မှမချိန်နိုင်လို့ရှိရင်သမာဓိကလွန်ရင်ဖြစ်ပြပိတ်ပါလိမ့်မယ်ဗျာပညာကအတားရင်စိန်တာမရညာနေဖြစ်ပါလိမ့်မယ်ဗျာအဲ့ဒီတော့သမာဓိနဲ့ပညာနဲ့ဘောင်းချိန်ကိုက်ပြီဆိုရင်နာဖြစ်ပြတဲ့သဘောရုပ်ဖြစ်ပြတဲ့သဘောသဘာဝလက္ခဏာတွေမြင်လာပါလိမ့်မယ်ဗျာအဲ့ဒီတော့မှနံသတ်သတ်ရုပ်သတ်သတ်ဖြစ်ပါတယ်ဗျာပညာယုတ်ကြီးကအတုဘကိုလည်းမြင်လာပါတယ်ဗျာဩငါအခုမြင်နေတာအတုဘယုတ်ကြီးပါလားဒီယုတ်ကြီးဘောမှာဥသိနေတာကဝေရณะခန္ဓာရဲ့သင်္ညခန္ဓာရဲ့သင်္ခါရခန္ဓာရဲ့မနောဝိညာဉ်ခန္ဓာရဲ့နံခန္ဓာလေးပါဥသိနေပါလားအခုမြင်နေတာကယုပဲခန္ဓာယုတ်ကြီးပါလားအနတ္တတို့ညီပါလားခန္ဓာ၅ပါးမြင်ပါပြီဗျာအဲ့ဒီလိုခန္ဓာ၅ပါးယုတ်난တရားဖြစ်ပြီးပြတ်တဲ့ယုတ်난ကွဲသွားပြီဘယ်လိုကွဲပညာပရမလည်းကွဲသွားပြီအဲ့ဒီလိုယုံနံကွဲသွားတဲ့ပုံကိုကြပြီဆိုလို့ရှိရင်တရားဓမ္မများဒုက္ခဝေဒနာသုခဝေဒနာသဘောပေါက်ပါပြီဗျာဘယ်လိုပေါက်တယ်လဲဩဓာတ်ကြီးလေးပါဖောက်ပြန်လာသွားသိလိုက်တာဒုက္ခဝေဒနာပါလားအာရအပြင်းအာယုံနောက်ကိုလိုက်ပြီးခံစားလိုက်တာကသုခဝေဒနာပါလားဒါသိဝိဇ္ဇညာရယုံနံလည်းကွဲပညာပရမလည်းကွဲကွဲနေတော့နာယုတ်နှစ်ပါးကွဲနေတဲ့ပုံကတချို့ကယုံနာမကွဲဘူးလားကွဲတာပဲသူတို့လဲစားတဲ့ကြည့်ပြီးကွဲတယ်အဲ့ဒီတော့ယုံနာကွဲတဲ့ပုံကရဲ့ယုံနာတွဲတဲ့ပုံကရဲ့အဲကိုစိတ်ကိုစိတ်သိပါလေဗျာအဲ့ဒီတော့ဥပဇင်းတို့သိထားတဲ့အသိတွေကယုံနာကွဲတဲ့ပုံကဥပဇင်းတို့ကွဲထားလို့ဘယ်လိုမြင်နေသလဲတဲ့ယုံနာကွဲနေတော့ခန္ဓာကိုရှာလိုက်တော့ဓာတ်ကြီးလေးပါလက္ခဏာကဖောက်ပြန်နေတာကသတ်သာနန္တရာကဒုက္ခဝေဒနာဒုက္ခဝေဒနာနှစ်ပါးခံစားတဲ့နာငါသတ္တမြင်နေတာအတုပါယုတ်ကြီးကသတ္တအဲ့ဒီလိုသုံးဌာနကွဲအဲ့ဒီလိုခန္ဓာတွေကသုံးဌာနကွဲတော့နာမယူပပရိစ္ဆေတရားညံရနာမယူပပရိစ္ဆေတရားညံရတော့အပြင်ဘက်ကျတော့ကွဲနေပါတယ်ဗျာယုံနာဘယ်လိုကွဲနေလဲမြင်လိုက်တဲ့အချိန်ကမျက်စီကတခြားအသင်းတခြားသိတာတခြားတခြားစီပြင်းနေယုံနာနေမှာကွဲလို့ဘုံမှာကွဲအပြင်ဘက်ကွဲအဲ့ဒီတော့ယောဂီတွေဒီလိုများကွဲရလားဆိုတာကိုအဲ့ဒါကိုယ်စိတ်ကိုသိကြပါဗျာသိပါလိမ့်မျက်စီတခြားအသင်းတခြားသိတာတခြားအသံတခြားနားတခြားသိတာတခြားအနံတခြားနှာခေါင်တခြားသိတာတခြားရတာတခြားလျှာတခြားသိတာတခြားအတွေ့တခြားကိုယ်တခြားသိတာတခြားမနောတခြားဓမ္မတခြားသိတာတခြားအဲ့ဒါယုံနာကွဲပယ်လွတ်ပါပြီဗျာနိဗ္ဗာန်ဝင်သွားပြီဘာကြောင့်ဈာကာလရသွားပါပြီဗျာအဲ့ဒီလိုဈာကာလရသွားတော့ဒီယုံနာကွဲသွားတော့ဘယ်လိုမြင်လာပြန်မလဲတသိမြင်လာပြန်ပြီခန္ဓာ၅ပါးမြင်လားခန္ဓာ၅ပါးမြင်လာတော့ဘယ်လိုမြင်လဲ။ဩခန္ဓာကိုယ်ကဓာတ်ကြီးလေးပါပေါက်ပြန်လာတာနာနာသွားသိလိုက်တာနှစ်ပါးပေါင်းဆုံးလိုက်တာယုံနာပေါင်းဆုံးလိုက်တာဝေဒနာခန္ဓာပါလားမြင်နေတာကယူပက်ခန္ဓာပါလားယူပက်ခန္ဓာယုတ်လည်းတယ်ယူပက်ခန္ဓာလည်းသိတယ်ဗျာဝေဒနာခန္ဓာကိုလည်းသိတယ်ဗျာပညာခန္ဓာကိုလည်းသိတယ်ဗျာဩအတိတ်ကာလတုန်းကငါအယူမှအစွဲမှအမှန်မှလာပါလား
နာတယ်၊ကြိုက်တယ်၊ထုံတယ်၊ကျင်တယ်၊အောင့်တယ်ဆိုတာပညာကြီးပါလား။ငါသိညာလိမ့်နာငါခံနေရပါလား။ဟောတသိသိညာလိမ့်မှန်းသိတယ်။သမာဓိကြောင့်သိလား။သမာဓိမှတပည့်ဘုံမှမရှိဘဲဘယ်သိမလဲဗျာ။သိပါဘူး။နာတာကြီးသိတယ်။အဲ့ဒီတော့ဒကာဒကမများခန္ဓာ၅ပါးယုံနာတရားတို့မြင်လာတဲ့အချိန်ကမှအော်တကြီးလေးပါပေါက်ပြန်လာတာနာငါသွားတည်လိုက်တဲ့ဥစ္စာနာယုတ်၂ပါးပေါက်ဆုံးတာပရမတ္ထသဘာဝယုံနဲ့သဘာဝနာပေါက်ဆုံးလိုက်တာဝေရဏခန္ဓာပါလားဝေရဏခန္ဓာဖြစ်လာရင်သင်ညက်ခန္ဓာကတင်းနဲ့တောင့်နဲ့ထုံနဲ့ကျင်းနဲ့ဆိုတာသင်ညက်ခန္ဓာကသင်ညာပေးပါလားသင်ညက်ခန္ဓာကသင်ညာပေးလို့ကြိုက်တယ်လို့သင်ညာပေးလို့ကြိုက်တာကြီးတဏှာဖြစ်ပြီးတော့ဥပါဒံစွဲလာတာဇာကစိတ်ကြီးဖြစ်ပါလားသင်္ခါရကပြုပြင်ပေးနေပါလားတကယ်အစ်စ်ရှိတာကတော့ဝေရณะခန္ဓာယုံနာနှစ်ပါးဖြစ်ပြီးပြက်ပါလားဝေရနာတွေရှိပါလားဆိုတော့သင်ညာလိမ်မှန်းသိပါပြီဗျာအဲ့ဒါအရိယမြင်တဲ့အမြင်ကဲကိုယ်စိတ်သာကိုယ်စိတ်ကြငါတို့ဒီလိုမြင်မလားဆိုတော့ကိုယ်စိတ်ကိုယ်စိတ်သိပါတယ်ဗျာသူများပြောရပါဘူးအဲ့ဒီတော့ကိုယ်စိတ်ကိုယ်စိတ်လိုက်ပြီးဆိုလို့ရှိရင်ဖြင့်ခန္ဓာ၅ပါးယုံနာနှစ်ပါးဟာဖြင့်ခန္ဓာကိုရှုလိုက်တဲ့အချိန်ခါမှာသင်ညက်ခန္ဓာကသင်ညာပေးလို့သင်္ခါရကပြုပြင်ပေးနေတယ်ဆိုတာကိုသိသိတော့ပါအဲ့ဒီမှာသင်ညာပဲတဲ့ဩဝေရณะခန္ဓာသင်ညာခန္ဓာသင်္ခါရခန္ဓာမနောဝိညာဉ်ခန္ဓာနံခန္ဓာလေးပါဖြစ်ပြီးနံခန္ဓာလေးပါပြက်ပါလားဆိုတဲ့ဥစ္စာကိုအဲ့ဒီသဘောပေါက်အဲ့ဒီတော့မှခန္ဓာကိုရှုထားတော့ခန္ဓာ၅ပါးမြင်တယ်ဓာတ်ကြီး၄ပါးဤလက္ခဏာသဘောတည်းဖောက်ပြန်လာပြန်တော့လဲတင်းနာပေါ်တော့တင်းတယ်လို့သိတယ်နံခန္ဓာ၅ပါးဖြစ်ခန္ဓာ၅ပါးပြက်ပါလားကြက်ထားပေါ်တော့ကြက်တယ်လို့သိခန္ဓာ၅ပါးဖြစ်ခန္ဓာ၅ပါးပြက်ပါလားပူတာပေါ်တော့ပူတယ်လို့သိခန္ဓာ၅ပါးဖြစ်ခန္ဓာ၅ပါးပြက်ပါလားလှုပ်တာပေါ်တော့လှုပ်တယ်လို့သိပြီးအော်ခန္ဓာ၅ပါးဖြစ်ခန္ဓာ၅ပါးပြက်ပါလားဒီလိုသိခန္ဓာ၅ပါးဖြစ်ခန္ဓာ၅ပါးပြက်ခန္ဓာ၅ပါးဖြစ်ခန္ဓာ၅ပါးပြက်နားရဲကြိုက်တယ်မရှိတော့ဘူးဗျခန္ဓာ၅ပါးသာရှိတယ်ခန္ဓာ၅ပါးသာဖြစ်တယ်ခန္ဓာ၅ပါးသာပြက်တယ်ဒီလိုသိအရိယာများမြင်တာနော်အဲခန္ဓာကိုအစ္ဆတဖန္ဓာငါခန္ဓာ၅ပါးဖြစ်ခန္ဓာ၅ပါးပြက်တော့ဗဟိတလည်းဖြစ်ပါပြီဗျာဘိဓာနဲ့အစ္ဆတနဲ့တွဲနေပါလေဗျာအဲ့ဒီတော့ခန္ဓာ၅ပါးယုံနာတရားတို့ဓာတ်ကြီး၄ပါးဤဓာတ်သဘောဓာတ်ဆောင်နေတဲ့လက္ခဏာလည်းသိပါပြီဗျာအဲ့ဒီတော့ဘယ်လိုသိသလဲမြတ်စွာဘုရားဟောထားတဲ့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဝေဒနာသတိပဋ္ဌာန်ဝေဒနာ ानु ပါဒနာစိတ်ဓာတ်သတိပဋ္ဌာန်စိတ်ဓာတ် ानु ပါဒနာဓမ္မသတိပဋ္ဌာန်ဓမ္မ ानु ပါဒနာကာယသတိပဋ္ဌာန်ကာယ ानु ပါဒနာဆိုတာသောတာပန်များမှသိတာအဲ့ဒီတော့ခန္ဓာ၅ပါးဖြစ်ခန္ဓာ၅ပါးပြက်ခန္ဓာဖြစ်ခန္ဓာပြက်ခန္ဓာဖြစ်ခန္ဓာပြက်အဲ့ဒီလိုဖြစ်ပြက်နေတာသူသဘောပေါက်တာဘာကြောင့်လဲဓာတ်သဘောဓာတ်ဆောင်နေတဲ့လက္ခဏာလည်းသိဘယ်လိုသိလဲဩတင်းတဲ့သဘောကလည်းတင်းတဲ့သဘောသူဆောင်တယ်တောက်တာကလည်းတောက်တဲ့သဘောသူဆောင်တယ်ကြက်တာကလည်းကြက်တဲ့သဘောသူဆောင်တယ်ပူတာကလည်းပူတဲ့သဘောသူဆောင်တယ်အေးတာကလည်းအေးတဲ့သဘောသူဆောင်တယ်လှုပ်တာကလည်းလှုပ်တဲ့သဘောသူဆောင်တယ်ကန္နာကလည်းကန္နာသဘောသူဆောင်တယ်ဓာတ်သဘောဓာတ်ဆောင်နေတယ်နန္ဒကလည်းသူသဘောသူဆောင်တယ်ရုပ်ဖောက်ပြန်မှသာလေနန္ဒကလည်းသိမှုလေးပေါ်ရပါလားရုပ်ကလည်းကင်ပြလို့ရကောင်းတယ်တရားမျိုးမဟုတ်ပါလားနာကလည်းကင်ပြလို့ရကောင်းတယ်တရားမျိုးပေါ့တရားမျိုးမဟုတ်ပါလားနာယုံနှစ်ပါးတထတိဖြစ်ပြီးတထတိချုပ်ကြပါလားပြစ္ဆုတ်ပါနာယုံနှစ်ပါးပါလားပေါ်စေယုတ်ပေါ်စေနာမလားပြစ္ဆုတ်ပါသိပါလေဗျာအဲ့ဒီလိုပြစ္ဆုတ်ပါသိမှနေပါရောင်းအဲ့ဒီတော့ပြစ္ဆုတ်ပါနာယုံဝါဒီယုံနဲ့ဒီနာဘယ်ကလာတယ်လဲပြန်တော့လဲဘယ်ကိုပြန်တယ်လဲပြက်သွားတော့လဲဘယ်သွားလို့ဘယ်လာတယ်လဲမသိပြစ္ဆုတ်ပါမသိအတိတ်ကိုလည်းမတွေးတော့ဘူးမရောက်သေးတော့အနာဂတ်စိတ်ကိုလည်းမတွေးတော့ဘူးပြစ္ဆုတ်ပါတဲ့တယ်လေးပဲသိနေတယ်အဲ့ဒါနိဗ္ဗာန်ပါပဲဗျာအဲ့တော့ပြစ္ဆုတ်ပါပေါ်စေအတိတ်ကိုလည်းမတွေးတော့ဘူးမရောက်သေးတော့အနာဂတ်စိတ်ကိုလည်းမတွေးတော့ဘူးပြစ္ဆုတ်ပါတဲ့တယ်လေးပေါ်စေရုပ်ပေါ်စေနာကိုခန္ဓာ၅ပါးဖြစ်ခန္ဓာ၅ပါးပြက်အဲ့ဒီလိုသိနေပါတယ်ဗျာအဲ့ဒီလိုသိတော့အရိယမြမြင်တဲ့အမြင်မဟာသောတာပန်ကြီးမြမြင်တဲ့အမြင်သီလကိုအလိုအလျောက်ထိမ့်မနေရပါဘူးဗျာအမှန်မြင်အမှန်သိပါပြီဗျာဘယ်လိုမြင်သလဲဩအစ္ဆတသဏ္ဍာန်ကဝရณะခန္ဓာရဲ့သင်ညာခန္ဓာရဲ့သင်္ခါရခန္ဓာရဲ့မနောဝိညာဉ်နဲ့ခန္ဓာရဲ့နံခန္ဓာလေးပါယုတ်တရားခန္ဓာ၅ပါးယုံနာနှစ်ပါးဖြစ်ပြီးပြက်ပါလားဒါကဒုက္ခဝေဒနာပါလားဒီဒုက္ခဝေဒနာကိုမျက်စိနဲ့အခြင်းနဲ့ပေါင်းစုံလိုက်တဲ့ဒါကဒုက္ခဝေဒနာပါလားဒါလည်းပဲတကယ်အစ်စ်ဒုက္ခကြီးပါပဲလားခန္ဓာ၅ပါးပါလားတခါတထတိဖြစ်တထတိပြက်ပါလားလို့ဗဟိတမြင်ပါပြီဗျာအာယုံနောက်ကိုလိုက်ပါပြီဗျာဘယ်လိုမြင်သလဲတဲ့အစ္စတသဏ္ဍာန်ကခန္ဓာ၅ပါးမြင်လို့ဗဟိတကိုခန္ဓာ၅ပါးမြင်ပါတယ်ဗျာဘယ်လိုမြင်လဲမြင်လိုက်တဲ့တပြိုင်နက်တည်းဝေရณะခန္ဓာဩသင်မြင်လိုက်ပါမဲ့ရတဲ့ပုဂ္ဂိုလ်ဘယ်လိုရတာတဲ့မဲ့သတ်တယ်တဲ့မဲ့သတ်တယ်မဲ့ဆိုတာဘာကြောင့်ဘယ်လိုသတ်တယ်လဲဆိုတော့သောတာပန်များသတ်နေတာနော်အဲဒီတော့
အခုတည်းဒီထဲမှာသောတာပန်ဒီပါခြင်းပါမယ်အဲ့တော့ဘယ်လိုစတဲ့လဲဆိုတဲ့ဥစ္စာကိုအဲ့တော့စိတ်ကလေးတွေဟောနေတာအဲ့ဒီတော့သောတာပန်တို့အမြင်သောတာပန်တို့အမြင်သောတာပန်တို့အသိဘယ်လိုမြင်တယ်လဲဘယ်လိုသိတယ်လဲမဲ့ရထားတဲ့ပုံကိုကြတော့မဲ့ကသစ္စာကြီးပွားတယ်အဲ့ဒီတော့အကုသိုလ်ဖြစ်မဲ့အကြောင်းတရားကိုမဲ့ကသတ်တာမိမမြင်မိမသိရင်အဲ့ဒါအကုသိုလ်ပြာအပယ်သွားမယ်ဗျာယောက်ျားမြင်ယောက်ျားသိအပယ်သွားမယ်ဗျာခွေးသားကြဝက်သားကြအပယ်သွားမယ်ဗျာဖုံးကြီးဖြစ်ပါစေဘိဒကသုံးပုံနှုတ်ပုံဆောင်ထားပါတယ်လွတ်မယ်များထင်လားဘယ်တော့မှမလွတ်ဘူးဘာကြောင့်လဲပေးပေးချာချာသိချာချာဘယ်တော့မှမလွတ်ဘူးအဲဘာကြောင့်မလွတ်တလဲတဲ့သီလမှမလုံးပဲအဲ့ဒီတော့မိမမြင်လို့မိမသိတာသီလလုံးမလားဘယ်တော့မှမလုံးပါဘူးဗျာအဲ့တော့အရိယသူတော်ကောင်းများကတော့မဟာသောတာပန်ကြီးရတဲ့သီလလုံးနေပါတယ်ဗျာဘယ်လိုလုံးနေလဲထိမ့်ထားရတဲ့သီလမဟုတ်ပါဘူးဗျာလွတ်ပြီးသားဖြစ်နေပါတယ်ဗျာထိမ့်ပြီးသားဖြစ်နေပါတယ်ဗျာအတမင်လောက်ရတဲ့သီလမျိုးမဟုတ်ပါဘူးဗျာမြတ်စွာဘုရားဟောထားတဲ့သီလသမာဓိပညာဒီလိုဟောထားပါတယ်ဗျာမျက်စိကဘယ်လိုမြင်လဲမက်ကရထားတော့ဆင်းရင်းနေတာပဲဗျာမျက်စိကလည်းသမာဝါယမသမာသတိသမာဓိသုံးပါးရထားပါတယ်ဗျာသီလသမာဓိပညာပြည့်စုံပါတယ်ဗျာအဲ့ဒီလိုပြည့်စုံတော့မဟာသောတာပန်ကြီးများမြင်တဲ့အမြင်အသိကမျက်စိကဘယ်လိုမြင်လိုက်တယ်ဩဆင်းရင်းလိုက်ပြီအသိအမြဲတမ်းထားပြီသမာဝါယမအမြဲတမ်းအာရုံပြုတ်ဘယ်လိုပြုတ်လိုက်လဲဩမြင်ကမြင်လိုက်တာကအသိမှလားမျက်စိကပသာရအကျဉ်းရုပ်ရှိလို့မြင်ကောင်းလို့မြင်တဲ့သဘောပါလားအသိင်းကလည်းဓမ္မသဘောပါလားမျက်စိကလည်းမြင်ကောင်းတဲ့ပသာရအကျဉ်းရှိလို့ရုပ်ရုပ်ချင်းထိခဲ့လိုက်တဲ့အခါသီလုံးနံတရားသိလိုက်ပါလားဝေရဏခန္ဓာပါလားဝေရณะခန္ဓာတွင်ဝေရณะတွင်ရှိပါလားသင်ညက်ခန္ဓာကမိမာရဲ့ယောက်ျားရဲ့ခွေးရဲ့ကြောင်ရဲ့ကြွက်ရဲ့ဖယားရဲ့ဖုံးကြီးရဲ့ဆိုတာလိမ်ပါလားပြည့်ညက်ရှိပါလားမဟုတ်ပါလားဆိုတော့သင်ညာလိမ်မသိပါလေဗျာသင်ညာလိမ်မသိတော့မက်ကရှိကသတ်ထားတော့မက်ကပွားများပြီးတော့အဲ့ဒီမှာပယ်သတ်နေတယ်မိမာရဲ့လို့သင်ညာပြေးလိုက်ရင်သင်္ခါရကပြုတ်ပြင်းတော့ပါပဲဗျာဖြူတာနဲ့ချောတာနဲ့လှတာနဲ့ကိလေသာတွေပါဗျာမျက်စိကသီလမလုံးပါဘူးဗျာအဲ့ဒီတော့မက်ရတဲ့ပုဂ္ဂိုလ်ကဝရณะခန္ဓာရဲ့သင်္ခါရခန္ဓာရဲ့သင်္ခါရခန္ဓာရဲ့မနောဝိညာဉ်နဲ့ခန္ဓာရဲ့နံခန္ဓာ၄ပါးရုပ်တရားခန္ဓာ၅ပါးယုတ်နာ၅ပါးသာရှိပါလားသင်ညာလိမ်နာမခံတော့ဘူးမျက်စိကသင်ညာအလိမ်မခံဘာကြောင့်လဲတဲ့ဝေဒနာတွေရက်ဝေဒနာတွေခန္ဓာ၅ပါးပြည့်ခန္ဓာ၅ပါးပြည့်ဒါသိနေတော့ဖြစ်ထားနေပြက်ထားနေမျက်စိကလည်းဖြစ်ပြီးပြက်တဲ့အဲ့တော့သောတာပန်အမြင်သောတာပန်အတိကတော့ခန္ဓာ၅ပါးယုတ်နာ၅ပါးမြင်လိုက်တာနဲ့ဝေဒနာခန္ဓာပြည့်နဲ့ဒုက္ခသစ္စာကိုမြင်နေဒုက္ခသစ္စာမြင်နေတာမိမမြင်တာမဟုတ်ပါဘူးဗျာအဲ့ဒီတော့အရိယသစ္စာအရိယသီလတရားတော်များသီလကိုပြောနေတာအဲစိတ်ကိုပြောနေတာအမြင်ကိုပြောတာအသိကိုပြောတာအဲ့ဒီတော့အရိယများမြင်တာအရိယများသိတဲ့အသိကဘာလဲအမှန်မြင်အမှန်သိရမယ်တဲ့သမာဓိဋ္ဌိညာသမာဓိဋ္ဌိမြင်သိတယ်ဓမ္မစက်ခုံပွင့်ပြီးတော့အမှန်မြင်အမှန်သိရမယ်သစ္စာလေးပါမြင်ဘာကြောင့်ဒီဘယ်လိုမြင်နေရမလဲမျက်စိကနေပြီးတော့မက်ကိုရထားတဲ့ပုဂ္ဂိုလ်ဟာအမှန်မြင်တာဘယ်လိုမြင်ရမလဲသမာဓိဋ္ဌိညာဆိုတာယုံနာကိုမြင်ရမယ်အမှန်သိရမှာခန္ဓာ၅ပါးကိုမြင်ရမယ်ခန္ဓာ၅ပါးမြင်ခန္ဓာ၅ပါးပြည့်အဲ့ဒီလိုမြင်အဲ့လိုသိရမြက်တိကလည်းခန္ဓာ၅ပါးမြင်ခန္ဓာ၅ပါးချုပ်နားကလည်းအခွေးသားမဲမိမသားမဲယောက်ျားသားမဲဒီလိုမကြားတော့ဘူးခန္ဓာ၅ပါးသာရှိပါလားခန္ဓာ၅ပါးသာပြက်ပါလားလို့အဲ့ဒီလိုကြားနေခန္ဓာ၅ပါးဖြစ်ခန္ဓာ၅ပါးကြားအတဏ္ဍနာနဲ့ထိမှန်လိုက်တကားအတဏ္ဍကလည်းယုတ်ပါလားနာပတာရအကြီးကလည်းယုတ်ပါလားယုတ်ယုတ်ချင်းထိခဲ့လိုက်တဲ့အချိန်ကနှစ်ပါးပေါင်းစုံတော့ဖတာပါလားသီလုံးနံတရားသိယုံသိလိုက်ပါလားဝေရဏခံစားလိုက်ပါလားဝေရဏခန္ဓာသာရှိပါလားခွေးသားမဲကြွယ်သားမဲလေရီဝသားမဲယောက်ျားသားမဲမိန်းမသားမဲဆိုတာပညာကြီးပါလားသိညာလိမ့်နာခံရပါလားသိညာလိမ့်တို့မိန်းမသားရဲ့လို့သိညာပေးလို့မိန်းမကိုတဏှာဖြစ်ပြီးတော့ဥပါဒံဖြစ်ပြီးစွဲလာရပါလားသင်္ခါရကပြုပြင်ပေးပါလားမနောဝိညာဏလေးကတော့သိမှုသဘောလေးသိပြီးပြည့်ရပါလားဆိုတော့ဒီသဘာဝလက္ခဏာတွေမဲ့ရထားတော့ message ရထားပါပြီဗျာအမှန်မြင်ပါပြီဗျာအမှန်မြင်လိုက်တာမဲ့ပါဗျာအမှန်သိလိုက်တာသစ္စာလေးပါပါဗျာအဲ့ဒီတော့မျက်စိကလည်းသစ္စာလေးပါတရားခန္ဓာ၅ပါးယုံနာနှစ်ပါးသိလိုက်အဲ့တကား၆ပေါက်ကအာယုံ၆ပါးဟာဖြစ်မျက်စိကလည်းသီလလုံးပါတယ်ဗျာလုံပြီးသားဖြစ်ပါတယ်ဗျာနားကလည်းလုံပြီးသားဖြစ်ပါတယ်ဗျာနှာခေါင်းကလည်းလုံပြီးသားဖြစ်ပါတယ်ဗျာပါးစပ်ကလည်းလုံပြီးသားပါဗျာဘာကြောင့်လဲသမာဝါယမသမာသတိသမာသမာဓိသုံးပါးရထားလို့ပါဗျာအဲ့ဒီတော့တကားဒကမများကိုယ်စိတ်ကိုယ်စစ်ကြပါတော့ဗျာမျက်စိကငါတို့ခန္ဓာ၅ပါး
ါပြက်တလားနှကောင်းကခန္ဓာ၅ပါးမြင်ခန္ဓာ၅ပါးပြက်တလားပစ္စကခန္ဓာ၅ပါးမြင်ခန္ဓာ၅ပါးပြက်တလားအဲကိုယ်တွေ့ကခန္ဓာ၅ပါးမြင်ခန္ဓာ၅ပါးပြက်တလားနှလုံးသဘောသိစိတ်ကခန္ဓာ၅ပါးဖြစ်ခန္ဓာ၅ပါးပြက်တလားအရိယာများကတော့ဒီဟာပဲဖြစ်တာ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 ပြက်တာဒီလိုပဲမြင်နေပါလေဗျအဲ့ဒါကြောင့်မလို့ကာယသတိပဋ္ဌာန်ကာယနုပါဒနာတဲ့အဲ့ဒါသောတာပန်များအသိအဲ့ဒီတော့ကိုယ်စိတ်သာကိုယ်စိတ်ကြတော့တရားဓမ္မများအခုလာရောက်တဲ့တရားဓမ္မများအဲမနုဿတာတုံလပါရခဲ့သောတရားရလာကြပြီဂေါရမမြတ်စွာဘုရားသာသနာတော်ကြီးလည်းမေးပြီဓမ္မယတနာတွေလည်းပွင့်လင်းပြီးသုံးဦးသုံးမလဲမေးတဲ့အချိန်ကသမထဝိပဿနာတရားကိုပညာအားထုတ်နိုင်ရပြီးတော့မျက်စိကလည်းသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်ရနိုင်ကြပါစေကုန်သောသတည်းအမြင်အသိကဘယ်အမြင်ဘယ်အသိပါလဲလို့မေးကြအကြောင်းတရားကြီးအတ္တအမြင်အသိကဥပဒေ56နဲ့6နဲ့လုံးဝမရှိတဲ့တရားတွေမြင်လာလို့အတ္တပြက်လာတယ်။ဘယ်လိုမြင်ခဲ့ပါလဲဆိုတော့ဒါကြောင့်မလို့မျက်စိတဲ့တကား6ပေါက်အာယုံဟာအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဟာပြက်ညာကစိတ်ဒေါသစိတ်မောဟစိတ်ဖြစ်နေတဲ့ဥစ္စာမရှိတဲ့တရားအရှိရှင်ရဲ့လို့မရှိတဲ့တရားဘယ်လိုမြင်ခဲ့ပါလဲလို့မေးကြအကြောင်းတရားကြီးကဥပဒေမြင်ခဲ့တဲ့အမြင်လေးအသိလေးမရှိတရားတွေကိုမြင်ခဲ့တယ်ရုပ်နာမြင်တာမဟုတ်ဘူးရုပ်နာသိတာပဲသိခဲ့တယ်ဘုရားမသိခဲ့ဘူးအဲဒုက္ခဝေဒနာဒုက္ခဝေဒနာလည်းမသိခဲ့ဘူးမသိခဲ့တော့မျက်စိနဲ့အကြောင်းအားဖြင့်ဆိုတိုက်ခိုက်လိုက်တဲ့အချိန်ကဘယ်လိုမြင်ခဲ့လဲဘုရားမကြိုက်မနစ်သက်တဲ့အမြင်အသိတွေကိုမြင်တယ်ကိုယ့်ကိုယ်ကိုယ်တော့အထင်ကြီးရတယ်ငါကငါတော့လူရယ်လို့ဒီလိုချင်းနဲ့ဘုရားရှင်လေးတယ်နဲ့ကြောက်နေလုံးလုံးလူစိတ်မဖြစ်ခဲ့ဘယ်စိတ်ဖြစ်ခဲ့လဲတဲ့ညီတဲ့ငါးကြီးစိတ်တယ်တလိမ့်ဆန်စိတ်ကငရဲစိတ်ကအဲ့ဒီစိတ်နဲ့ဖြစ်ခဲ့ပါတယ်လို့ဥပဒေမှာ၄ချိန်နဲ့၆နှစ်လုံးကိုယ့်ကိုယ်ကိုတော့အထင်ရှိပြီးတော့လူရယ်ဆိုလူရယ်လို့ထင်ခဲ့စိတ်ဆက်လိုက်တော့ဥပဒေ၄ချိန်နဲ့၆နှစ်လုံးလုံးစိတ်ဆက်လိုက်တဲ့အချိန်ကကျတော့လူစိတ်မဖြစ်ခဲ့ဘူးတလိမ့်ဆန်စိတ်ပိတ်ကြစိတ်ငရဲစိတ်ဒီစိတ်သုံးစိတ်ဖြစ်ခဲ့တယ်အရှင်ဘုရားဒီစိတ်သုံးစိတ်ဘယ်လိုဖြစ်ဘယ်လိုဒီစိတ်တွေဖြစ်နေတာဘယ်လိုမြင်လို့ဘယ်လိုသိလို့ပါလဲဘယ်လိုကြားလို့ပါလဲလို့မင်းပြအကြောင်းပြကြတော့ဦးဇင်းမြင်တဲ့အမြင်အသိတွေမရှိတဲ့တရားတွေမြင်ခဲ့တဲ့ဟာတွေပြောပြပါမယ်ဗျာလူသေးလို့လူမဖြစ်တဲ့တရားတွေကိုပြောပြပါမယ်ဗျာခွေရဲ့ဝက်ကဲနွားရဲ့ကြက်ကဲရေထဲကနားရဲ့ငရဲ့ရဲ့ခံရမဲ့အမြင်အသိတွေကိုပြောပြစိတ်တွေဘုရားကစိတ်ပဲဟောတယ်အဲဒီတော့စိတ်ပဲဟောတော့ဦးဇင်းမြင်လာတော့အတိတ်ကလင်းစင်နဲ့ကြောက်နေလို့မြင်တဲ့အမြင်အသိကဘယ်လိုမြင်ခဲ့ပါလဲလို့ဆိုလို့ရှိရင်မျက်စိနဲ့မြင်လိုက်တဲ့အကြောင်းအရဆိုတာတိုက်ခဲ့တယ်တက္ကမလေးမြင်လိုက်တော့တက္ကမလေးရယ်လို့သိလိုက်တက္ကမလေးသိရုပ်ချက်စိတ်ကတော်ပြီတက္ကမလေးသိပြီတက္ကမကိုအယူမှားသွားစိတ်တစ်စိတ်ဖြစ်သွားအယူမှားသွားတက္ကမကိုຢာကစိတ်လေးဖြစ်သွားဟောဖြစ်သွားမျက်စိနဲ့အကြောင်းအရဆိုတာယုံလည်းမသိနာလည်းမသိခန္ဓာ၅ပါးလည်းမမြင်လက်ခန္ဓာ၃ပါးလည်းမမြင်ခဲ့မမြင်ခဲ့တော့အကြောင်းတရားအကျိုးတရားသစ္စာ၄ပါးလည်းမမြင်ခဲ့ဘူးမမြင်ခဲ့တော့မျက်စိပေါက်ကနေပြီးတော့မရှိရဲ့တရားသွားပြီးတော့ဓမ္မရဲ့လို့မြင်ပြီးဓမ္မရဲ့လို့သွားသေးတယ်။ဓမ္မရဲ့မြင်ပြီးဓမ္မသိလိုက်တဲ့ဓမ္မကိုဘယ်စိတ်ကြီးဖြစ်သွားလဲလဲ။ဓမ္မမြင်တော့ဓမ္မသိတဲ့စိတ်။ဝါရာလေးမြင်တော့ဝါတယ်လို့သိတဲ့စိတ်။ဦးမင်းမြင်တာပြောတာနော်။သိတာပြောတာ။ချောရာလေးမြင်တော့ချောတယ်လို့သိတဲ့စိတ်။တူရာမြင်တော့တူတယ်လို့သိတဲ့စိတ်။ရှင်ရာမြင်တော့ရှင်တယ်လို့သိတဲ့စိတ်။အဲမချောတာမြင်တော့မချောတယ်လို့သိတဲ့စိတ်ချောတာလေးမြင်တော့ချောတယ်လို့သိတဲ့စိတ်ຢာကစိတ်ဖြစ်မချောတာမြင်တော့မကြည့်ရင်လည်းသိဘူးဖြစ်တော့အဲဒါမျက်စိပေါက်ကနေပြီးတာအဲသက္ကမမြင်လိုက်တဲ့ပရိစ္ဆာသမုပ္ပါမျက်စိပေါက်ကစိတ်တွေလည်းဒါစိတ်ဓာတ်တွေခါးတွေဖြစ်သွားကြအဲ့ဒါဥပဇင်းကတော့ကိုယ့်ကိုယ်ကိုအတိတ်ကလာတော့လူထင်ခဲ့တယ်မဟုတ်ဘူးဗျနောက်စိတ်တွေသိလာတော့ဥပဇင်းကတလိမ့်ဆန်စိတ်ပိတ်ကြစိတ်ငရဲစိတ်ဖြစ်နေတယ်မသိဘူးမျက်စိပေါက်ကနေပြီးဖြစ်နေတဲ့စိတ်တွေကိုကိုယ့်ကိုယ်ကိုတော့အထင်ကြီးခဲ့တယ်အဲမျက်စိပေါက်ကနေပြီးဘယ်သစိတ်စိတ်တင်္ခါရတွေဖြစ်နေတဲ့ဥစ္စာမသိခဲ့ဘူးဘယ်လိုစိတ်တင်္ခါရတွေဖြစ်တယ်လဲတဲ့မရှိတဲ့စိတ်ဖြစ်နေကြဥစဉ်ဖြစ်လာတာတဂမာမြင်တော့တဂမာသိတဲ့စိတ်တဂါမြင်တော့တဂါသိတဲ့စိတ်အဲကာကြီးမြင်တော့ကာကြီးရဲ့လို့သိတဲ့စိတ်တိုက်မြင်တော့တိုက်ကိုသိတဲ့စိတ်ခွေးကိုမြင်တော့ခွေးကိုသိတဲ့စိတ်ကြက်ကိုမြင်တော့ကြက်ကိုသိတဲ့စိတ်ဘဲကိုမြင်တော့ဘဲကိုသိတဲ့စိတ်ရေကိုမြင်တော့ရေကိုသိတဲ့စိတ်ငါးရီမြင်တော့ငါးရီသိတဲ့စိတ်ကြောက်တင်ကြီးဘုရားကြီးမြင်တော့ကြောက်တင်ကြီးဘုရားကြီးရဲ့လို့သိတဲ့စိတ်ရွှေတုံဘုရားကြီးမြင်တော့ရွှေတုံဘုရားကြီးရဲ့လို့သိတဲ့စိတ်အဲ့ဒီစိတ်ကြီးဖြစ်ခဲ့တယ်စိတ်ကပရိစ္ဆာသမုပ္ပါဒ်လဲနေတယ်ဒီစိတ်ကြီးမသိဘူးဥပဒေကအဲ့ဒီစိတ်ကြီးကိုကျိုင်းညက်တဲ့ဥစ္စာလေးမြင်လိုက်တော့ပါရ20တရားကစိတ်ဖြစ်တယ်အဲ့ဒီတော့မျက်စိပေါက်ကနေပြီးသေသစိတ်သိဖြစ်နေလိုက်တာအဲ့ဒီဟာတရား
ပြင်းလိုက်တာအဲ့ဒါဥပဒေမသိရဲ့အဲ့လိုညောင်းနာမှမသိပဲကိုပြင်းညာပရမမှမကွဲပဲကိုမရှိတဲ့တရားတွေအရှိရှိပြီးမြင်ခဲ့သိရဲ့မျက်စိဘောက်ကမြင်သေးလားလဲမျက်စိဘောက်ကနေပြီးသံဃာကြီးလဲပြီးတော့ပရိစ္ဆာသမုပ္ပါလဲပြီးတော့အပေလေးပါမျက်စိဘောက်ကနေပြီးတော့ကြောင်ကြီးနဲ့ကြာသွားတာမသိဘူးခြေထဲဆင်းတာလည်းမသိဘူးကုန်းပေါ်တိရစ္ဆာန်တွေကျက်တာလည်းမသိဘူးငရဲခါရပါလည်းမသိဘူးမျက်စိဘောက်ကနေပြီးအကြောင်းတရားအကျိုးတရားသစ္စာလေးပါဒုက္ခသစ္စာမမြင်ခဲ့ဘူးပရမသစ္စာကိုမမြင်ခဲ့လို့ကိုယ်စင်းဟာ56နှစ်လုံးမျက်စိဘောက်ကနေပြီးတော့အဲအာယုံနောက်လိုက်ပြီးတော့ဒုက္ခဝေဒနာတွေဥပဒေခံစားလာတယ်မသိခဲ့ကိုယ်ကိုယ်ကိုတော့အထင်ကြီးခဲ့မျက်စိဘောက်ကနေပြီးပရိစ္ဆာန်သမုပ္ပါလဲခဲ့မျက်စိဘောက်ကလဲလို့လာတယ်မဟုတ်သေးဘူးကြာနားဘောက်ကလဲလေးမရှိတဲ့တရားတွေကိုကြားခဲ့ဘယ်လိုကြားရလဲလေဒီဥသာလေးညာကြားလိုက်တော့ပရိပါရိုက်ကြပြလောဘစိတ်ကိုပြည့်နေတာပဲမသားရလေဒီဥသာလေးကြားလိုက်တော့ပါရမြင့်တယ်အဲပီကင်းကအသာလေးလေဒီဥသာနဲ့ပီကင်းကအသာကြားတော့မကြားချင်ဘူးသောသားတွေဖြစ်တယ်အဲကြိုက်နေတဲ့အသာလေးကြားလိုက်တော့ဟောပါရတယ်မကြိုက်မနေတဲ့အသာကြားလိုက်တော့မကြားချင်ဘူးအဲဒီတော့ပါပဲငါအတင်ပြောတယ်ငါဘာလုပ်တယ်ပါပဲဆိုတော့အာသောသားကိုဖြစ်တာပဲအဲ့တော့မှတ်ရှင်တဲ့စိတ်ကြီးဒေါသစိတ်ကြီးဖြစ်လာတာအဲ့ဒီတော့ကြိုက်ရစ်တဲ့အတန်လေးကိုကြိုက်တော့တက္ကမအတန်ကြားတော့တက္ကမအတန်သိတဲ့စိတ်စိတ်ကြီးဖြစ်တာနော်ဘုရားကစိတ်ပဲဟောတက္ကမအတန်ကြားတော့တက္ကမအတန်သိတဲ့စိတ်တက္ကအတန်ကြားတော့တက္ကအတန်သိတဲ့စိတ်လေဒီဥသံကြားတော့လေဒီဥသံလည်းသိတဲ့စိတ်ခွေးသံကြားတော့ခွေးသံရင်လို့သိတဲ့စိတ်ဝက်သံကြားတော့ဝက်သံရင်လို့သိတဲ့စိတ်ဘေသံကြတော့ဘေသံရလို့သိတဲ့စိတ်၊နွားသံကြတော့နွားသံရလို့သိတဲ့စိတ်၊ကားသံကြတော့ကားသံရလို့သိတဲ့စိတ်။အဲ့ဒီစိတ်တွေဖြစ်ခဲ့တယ်။နားဘောက်ကနေပြီးတော့စိတ်တိုင်းခါရ။ပရိစ္ဆာသမုပ္ပါဒ်နေရော။အဲ။အဲ့ဒီစိတ်တွေဖြစ်ခဲ့တယ်။ဒီတစ်စိတ်တွေဖြစ်ခဲ့တာမသိရဲ့။အဲကိုယ်ကိုယ်ကိုတော့အထင်ကြီးခဲ့။အဲ။နားဘောက်ကဖြစ်ခဲ့တယ်။နားဘောက်ကဖြစ်ခဲ့သေးလားတဲ့။မဟုတ်သေးဘူးစိတ်တွေဖြစ်ခဲ့တာ။နှာခေါင်းဘောက်ကလည်းဖြစ်ခဲ့သေးတယ်။ဘယ်လိုဖြစ်တယ်လဲတဲ့။မွေးတာလေးနန်းတော်မွေးတယ်လို့သိတဲ့စိတ်။သင်တာလေးနန်းတော်သင်တယ်လို့သိတဲ့စိတ်။ပုသောနန်းတော်ပုသောနန်းတယ်လို့သိတဲ့စိတ်။ဟောင်းသောနန်းတော်ဟောင်းသောနန်းတယ်လို့သိတဲ့စိတ်။ရှင်သောနန်းတော်ရှင်သောနန်းတယ်လို့သိတဲ့စိတ်။ဟောနှကောင်းပေါက်ကလည်းအနတ်ပေါ်မှာသိတဲ့သင်္ခါရတွေပြိဋ္ဌာသမုပ္ပါဒ်လည်းခဲ့စိတ်တွေဖြစ်ခဲ့။နှကောင်းကဖြစ်သေးလားတဲ့မဟုတ်လျာကလည်းဖြစ်သေး။ပြိဋ္ဌာသမုပ္ပါဒ်လည်းပြီးအဲ့လုံးဝများသိလို့ရှိရင်မျက်စိပေါက်ကလည်းဥပဇင်းအပေကြနာဘောက်ကလည်းအပေကြနှာခေါင်းဘောက်ကလည်းအပေကြလျာဘောက်ကလည်းကြာသေးကြဘယ်လိုကြမလဲဘယ်လိုတော့ကြမလဲလျာဘောက်ကညတာနဲ့လျာနဲ့တွဲခဲလိုက်တဲ့အချိန်ထိခဲလိုက်တဲ့အချိန်ကစားလိုက်တဲ့အချိန်ကမှဘယ်လိုသိရလဲတဲ့မရှိတဲ့တရားတွေအရှိရှင်ပြီးအတာဖြစ်ခဲ့ချိုးတာလေးစားတော့ချိုးတယ်လို့သိစိတ်နာလေးစားတော့စိတ်တယ်လို့သိစက်ထာလေးစားတော့စက်တယ်လို့သိပူတာလေးစားတော့ပူတယ်လို့သိငါနာလေးစားတော့ငါနယ်လို့သိတယ်ခါတာစားတော့ခါတယ်လို့သိတယ်အဲစိတ်တသင်္ခါရတွေဖြစ်ခဲ့အဲမန်ခါတာလေးစားတော့မစားခြင်းနဲ့စိတ်ဖြစ်သွားတယ်ဒေါသဖြစ်ခိတ်နေချိုတာလေးကြတော့အရသာခံစားလောဘစိတ်ဖြစ်ခဲ့အဲဒီစိတ်တွေဟာစိတ်တသင်္ခါရတွေလျာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကမှစိတ်တသင်္ခါရစေတသိက်တွေဖြစ်ခဲ့တာမသိဘူးမရှိတဲ့တရားတွေအရှိရှင်ခဲ့ချိုတယ်လို့သိခဲ့တယ်ငါနယ်လို့သိခဲ့တယ်ဒီစိတ်တွေဖြစ်ခဲ့အဲလျာဘောက်ကလည်းပဲဥပဇင်ဟာအဲ့ဒီတော့မှပြေသွားလို့ရှိရင်အပင်ကြ။ဘာကြောင့်လဲတဲ့လူစီလို့လူမဖြစ်ဘူးစီလို့မြင်ခဲ့တာဟုတ်ဥပဇင်။လူသသိစီလို့လူတယောက်မဖြစ်ဘူးအဲ့ဒီလိုများဥပဇင်လိုများမြင်နေလို့ရှိရင်ကြားနေလို့ရှိရင်ကိုယ်နဲ့အတွေ့နဲ့ခိမှန်လိုက်တဲ့အချိန်ကဘယ်လိုသိရလဲတဲ့အစိတ်ကလာတော့မှသိခဲ့တဲ့စိတ်ကြီးပြောပြ။ဓာတ်ကြီးလေးပါဖောက်ပြန်လာတဲ့အချိန်ကကြတော့ခန္ဓာတွေကပထဝီဤသဘောတရားအာဘောဤသဘောတရားသေသောဤသဘောတရားဝါယောဤသဘောတရားဓာတ်ကြီးလေးပါဤသဘာဝသဘောတရားသာမြင်ညလက္ခဏာအကြောင်းတရားအကျိုးတရားကိုလည်းမသိခဲ့ဘူးသစ္စာလေးပါလည်းမမြင်ခဲ့ဘူးမမြင်ခဲ့တော့ဒီအပေါ်မှာဆွဲလန်းလာတဲ့အဆွဲကြီးတွေမရှိတဲ့တရားကြီးတွေကိုအသိချင်လာခဲ့တဲ့အတ္တဖြစ်ခဲ့တာအတ္တကြီးဖြစ်နေမသိခဲ့ဘူးဘယ်လိုအတ္တကြီးဖြစ်လဲဓာတ်ကြီးလေးပါလည်းမသိဓာတ်သဘောလည်းမသိတော့စိတ်တွေဖြစ်ခဲ့တာစေတသိက်တွေစိတ်တသင်္ခါရတွေဝေဒနာဘောကနေပြီးပြိဿသမုပ္ပါလဲသွားလိုက်တဲ့စိတ်တွေဟာဒုက္ခဝေဒနာဘောကလဲတဲ့စိတ်တွေပြောပြအဲဓာတ်ကြီးလေးပါပေါ်လာတဲ့အချိန်ကမှပထဝီအာဘောတည်တော့ပါရောဓာတ်ကြီးလေးကပေါ်လာတယ်ဘယ်လိုစိတ်တွေဖြစ်တယ်လဲတဲ့သင်္နာပေါ်တော့သင်တယ်လို့သိတဲ့စိတ်တောင်းနာပေါ်တော့တောင်းတယ်လို့သိတဲ့စိတ်ထုံနာပေါ်တော့ထုံတယ်လို့သိတဲ့စိတ်ကျင်နာပေါ်တော့ကျင်တယ်လို့သိတဲ့စိတ်အောက်နာပေါ်တော့အောက်တယ်လို့သိတဲ့စိတ်ကိုက်ထားပေါ်တော့ကိုက်တယ်လို့သိတဲ့စိတ်ကြက်ထားပေါ်တော့ကြက်တယ်လို့သိတဲ့စိတ်ဆွေးကြလာတော့ချွေးကြလာတယ်လို့သိတဲ့စိတ်
ပူတာပေါ်တော့ပူတယ်လို့သိတဲ့စိတ်အေးတာပေါ်တော့အေးတယ်လို့သိတဲ့စိတ်ချမ်းသာတာပေါ်တော့ချမ်းသာတယ်လို့သိတဲ့စိတ်တွန်းတာပေါ်တော့တွန်းတယ်လို့သိတဲ့စိတ်ကံနာပေါ်တော့ကံတယ်လို့များဝေဒနာတစ်ခုပေါ်လာလို့ရှိရင်အဲ့ဒီလိုများသိလိုက်ပြီဆိုရင်ဥပဇင်ဟာရေတဲ့ဖင်ချော့တင်ရမလို့ဝေဒနာတနာကုန်နေပြီမသိဘူးသစ္စာလေးပါမမြင်နေဘူးဥပဇင်ဟာတတိလေးပါလည်းမသိခဲ့ဘူးဒီလိုသိတယ်မရှိတဲ့တရားကြီးအရှိတင်ခဲ့အဲ့တော့ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကစိတ်ဓာတ်ပင်ခါရတွေဖြစ်ခဲ့ရုပ်လည်းမသိခဲ့ဘူးနာမ်လည်းမသိခဲ့ဘူးပြဉ္ညာပရမတ္တမကွဲခဲ့ဘူးအကြောင်းအကျိုးခန္ဓာ၅ပါးလည်းမသိခဲ့ဘူးအဲ့ဒီတော့ဗျာသေရင်ဥပဒေတော့ရေရဲ့ပင်ချော့ခြင်းရမှာဗျာအဲ့တော့မနှောတဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကလည်းအဲဘယ်လိုသိခဲ့တယ်လဲကောင်းတာလေးရှားလိုက်တော့ပါရမြင့်တယ်ဗျာမကောင်းတာကြားလိုက်တော့မသိရင်လည်းဒေါသစိတ်ကလေးဖြစ်သွားတာပဲအဲ့ဒါစေတသိက်တွေဖြစ်ခဲ့တာပဲအဲတကား၆ပေါက်ကဘုရားမကြိုက်မနစ်သက်တဲ့အသည့်တွေကိုဥပဒေမြင်ခဲ့အဲဘာကြောင့်မြင်လဲတဲ့မရှိတဲ့တရားတွေအသိရှင်ပြီးမြင်လဲလို့အဲ့ဒီမှာຢာကဒေါသမောဟဒီစိတ်တွေဖြစ်ခဲ့ဒီတော့မှများသိလို့ရှိရင်ဥပဒေလူလေးလို့လူမပြောအဲ့ဒါပါလေတဲ့အဲ့ဒါကြောင့်မလို့မော်လမြိုင်ကတရားဓမ္မတွေကဥပဇင်၄၀နဲ့၁၀၀နဲ့လုံးလုံးကဒီလိုများမြင်လဲလို့ရှိရင်အလင်းအမြန်ဆရာကောင်းရှာကြဆရာကောင်းရှာအဲဘုရားကလည်းဟောထားတယ်ဆရာအရေးကြီးတယ်ဆရာမှန်နဲ့တွေ့မှသံသရာကာပြန်မယ်တဲ့ဆရာမှန်နဲ့တွေ့လို့ရှိရင်သံသရာကြောက်ကြည့်ကြအဲ့ဒီတော့ဒီလိုဥပဇင်၄၀နဲ့၁၀၀နဲ့လုံးလုံးကမြင်တဲ့အမြင်မျိုးအသိမျိုးမြင်ခဲ့လို့ရှိလို့ရှိရင်ဖြင့်တရားဓမ္မများဆရာကောင်းကြာကြပြီနော်အလင်းအမြန်လောက်ကြဦးစင်းကအတိတ်ကာလတုန်းကအဲ့ဒီ50နဲ့60နဲ့လုံးလုံးကမြင်တဲ့အမြင်တွေဟာကိုယ့်ကိုယ်ကိုယ်တော့အထင်ကြီးခဲ့ငါမြင်တဲ့အမြင်တွေဟာအမြင်မှန်ဟုတ်ခဲ့လားအမြင်မှန်ဟုတ်ခဲ့လားအမြင်ရှားဟုတ်ခဲ့လားအမှန်သိရဲ့လားအဲ့ဒီတော့ဦးစင်းဟာအဲ့ဒီတော့ခလေးလေးတယောက်ကိုခေါ်မေးဦးဇေကဘယ်လိုခေါ်မေးလဲဆိုတော့ကိုမြင်တဲ့အမြင်ကနွားကြောင်တဲ့ကောင်လေးကိုတယောက်ခေါ်မေးငါအမြင်သိချင်ရဲ့လားလို့ဒီလိုခေါ်ပြီးတော့နွားကြောင်သားလေးတယောက်ခေါ်မေးဓမ္မတယောက်ကလည်းကြောက်လာဓမ္မတယောက်ကလည်းခဝဝအသားကလည်းဖြူဖြူမျက်လုံးလေးကလည်းပြူးလို့ချောလဲချောတယ်ဓမ္မကချောလဲချောတော့အဲ့တော့ငါမြင်တာကဒီလိုမြင်နေပြီငါမြင်တဲ့အမြင်ကအမြင်မှန်ဟုတ်ကဲ့လားလို့ဆိုပြီးတော့ဦးစင်းကနွားကြောင်သားလေးတစ်ယောက်ကိုခေါ်ပြီးတော့မေးတယ်။ဒီနွားကြောင်ကလာသားမအောင်ကွာဒီလိုခေါ်မေးခေါ်မေးလိုက်တဲ့အချိန်ကနွားကြောင်သားလေးကလာတယ်။ဓမ္မတစ်ယောက်ကလည်းဟောတာဘောကလျှောက်တာဘောကလျှောက်လာတော့ဒီနွားကြောင်ကဘောကလျှောက်လာတာဘယ်လိုလုံးကွာအဲ့ဒီလိုဦးစင်းကနွားကြောင်သားခေါ်မေးလိုက်တော့ခင်ဗျားကလည်းဗျာတဲ့မိမကြီးပါဗျာဟာငါမြင်တာကလည်းမိမမြင်မိမသိခလေးလေးကလည်းမိမမြင်မိမသိအဲ့ကွာအဲ့ဒီမိမကြီးဟာဘယ်နဲ့လဲကွာချောသလားလှလားကွာအဲ့ဒီလိုမေးလိုက်တယ်ဦးမင်းကနွားကြောင်သားကိုအဲ့ဒီနွားကြောင်သားလေးကတခါပြန်ပြောတယ်အာဒကမကြီးဝတယ်ဗျာအသားနဲ့ဖြူတယ်ဗျာချောလဲချောတယ်ဗျာဟောကောင်းရောကွာငါကတော့အသိမှငါမြင်တဲ့အမြင်အသိကတော့အသိမှန်လို့အမြင်မှန်လို့အသိခင်းနေပါလားငါမြင်တဲ့အမြင်ကခလေးလိုငါမြင်နေပါလားလို့အဲ့ဒီလိုပြီးအဲ့တော့တကား၆ပေါက်အာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းကိုမြင်ကိုသိထားတဲ့အမြင်ကမရှိတရားတွေကိုကြွားပြီးတော့မြင်ပြီးသိနေတော့အဲຢာကဒေါသမောဟခလေးအသိခလေးအမြင်ဖြစ်အဲဘုန်းကြီးမြင်လာခဲ့တဲ့၄၆နဲ့လုံးပေါ့အဲ့ဒီတော့ဒီလိုမြင်ရမယ်ဒီလိုသိရမယ်ဆိုလို့ရှိရင်ဖြင့်တရားဓမ္မအများကိုချိုးနေရတော့မယ်အဲ့ဒီတော့သာသနာကြီးရဲ့ဘုရဲ့အချိန်ခါမှာဓမ္မယရဏာတွေလည်းပွင့်လင်းတဲ့အချိန်ခါမှာမနုဿတဒုံလောဘရာခဲသောတရားလူရဲလို့လည်းဖြစ်တဲ့အချိန်ခါပုံသုံးမလဲမိတဲ့အချိန်ခါမှာအဲဆရာကြအခုကနောက်ပိတ်ဆုံးသာသနာမှာပြညာအထုတ်တဲ့ယောဂီဆရာမှန်လို့ရှိလို့ရှိရင်ပေါ်တာပါကြီးတွေဖြစ်ကြတယ်သရဂံကြီးတွေလည်းဖြစ်ကြမယ်အနာဂံကြီးတွေလည်းဖြစ်ကြမယ်အရဟတမေအရဟတဖို့ယဟန္တာကြီးတွေလည်းပြည့်ပြည့်ပြောတာနော်